Southern Tide, Southern Lunaji. Mandalaya, Daria, Sadi, they are the Nania. They are the Nia, Kaja. The Notiago was on order. Then are the Ari Denavia. Sartino Kayodiago, when the table of Mondiro. The Yajima is losing a Baida via Mondiro, the Marty Ego Bagida. I was not thinking Maria Bagida, Gamma Tana, Yulavia. Gamma, they are a Loya me, Tana Nia. Joa da Dodona, Yachima, Doye, Donzo, language on you. Simbon to be a singing agenda, the Louis Gotina, Alumo. Dama, they are a lower me, Tana Niaga. Was no Jago, the Yasakuma, Kanagoma, Malora, Kanagoma, and the Ajaro Kanaguma Lomas, Rosita Maloma, Kanaguma Loma, Kanaguma Loma, Kanaguma, Gila, Ila, Jala. And La Duila, I say the La, Aradio, oh, Daria, I do tend to say the Yave, Delumian. As a Kukana, Kukana, Zida Tabio, Kana Zida, Janita, when they will roll. Talo John, Aku Lodura. I don't know the Maslows and Barasigas, we need them. We need to the Nia de Barahobia. We did that Nayada, we Nayana don't see what Kaya was on. We Nayada, we do he, Jan. We Nayo, the Ekado. Ah, come here, woman is the book, but now, who on Kaya was singing you, Soma Bia. Gobolavia. The Dokari, Bishop Manatomaja, but when you are way Majenda or Willavia. Soma Bia, we need a Willavia. The idea Yanni would be another man. Diamond Yanni would get Mataya Musura, Yanni would be another Duria de Tamas. I do demand the Domino Mabiono, Mayo no Hala, the Superman of Janet. Janet. How do the Sumama and Anaria? Do you say, Masane, Yanni Masumara, do you Nesumara? Yes, Omara. Katina, Pub City now, this is a big duck. I do live at Latina, maybe I don't think I do away. How? We need the idea, we need the area to Pionaya, we need the area, Popionaya, Somanaya, but then you're out. Don't the Yasura of New Jara. They come to Benavi Yom, Lucanzana, they may come to Bengaja. Lisa Luca, Nadas, Liba Yom, Saudi Arabia, Ria Boyom, Saudi Arabia, the New Jabia. I told the Pidicas of I do. To Yanyo Jara, Majai, Mabizo, John Julie, Rema Jonas, and Piagolia, Italian shops in Alabia. I do so. I have Southern and Mubabu, the Yari Dini, Alabia. The Yari Dini. I look at the Mobile. The nearly the near city on the Southern is Swabian. I don't know. And I got somewhere, a John Piaget, which are the Biba, the Pioma to the John Piana. Kaja Lumaba, what are the Bibia, the night John Piaget to do, no? John Piaget to do. Maluka Wajadi, and Witara Waja, or the Vika Wajadi, or the Kali Waja, Sabian, Kali Wajadi, I Bekatara Waja, Kali Wajadi, Witara Waja, the knee, Bakandara Waja. Walivia. I do become trouble you. And Kawu Wajadi, and Kawu Jajamana. Kawu Wajadi, I hope I got eaten on that home in Baro. Witara Waja, Kawu Waja, not all in. Bakandara Waja, Tobolavia. I don't live here, no. I don't be arguing about Halavia. I don't be arguing as soon as I have how Jessica. People might have had also like she double do it. Many of them are so narrow. Gaya Waja, Peter so long. Gaya Waja, let me buy out. I got a Waja, Pian by there, Waja Pini, Jangeta Mazuda, Pian by the way, no? Gawaja,
ထက်ကရာ15မှာငါဝကြတယ်သူဥဒ္ဒါစစ်ထအထာဝိနည်းစာတရားဒီလိုမိတာဘုဒ္ဓတာthế là cái gì mà quay vào đấy bố đa đa mà đa đa lúc hết ba xí được hết ba là trong mà trong cái nó karga vậy này mà karana thì sao được là bây giờ bây giờ quý bà đi bỏ đi đa đa vậy nó mà xí được gì sao đi tama quý bà cũng áp được cả tama tama in thằng hoa số đó tông nó sai ra cho nó tông lên một rồi tama áp được cả là bây giờ tama áp được là số này biểu mẹ tama liu chỉ lại cái này là bây giờ cái đó tama áp được biểu lại cũng chỉ vào tụ nên cái chẳng là ai tama ga ma lu này trong lu bị karana này này là vậyဒါပေမဲ့ဦးဇင်းတို့ဒီစာရဏနေမှာတော့ဒီဝန်အားဖြင့်ဟိတ်ပတ်လို့ပြောတယ်ဗျာတကယ်ဟိတ်ပတ်ဆိုတဲ့စကားလုံးကဦးဇင်းတို့မသုံးဘူးသူကကာရဏဝကြလို့သုံးတာဟုတ်လားဗျာဟုတ်ကဲ့ကာရဏဝကြလို့သုံးတယ်ဒါပေမဲ့ဦးဇင်းတို့တောင်းတောင်းသုံးတာဟိတ်ပတ်ဘယ်လိုသုံးလဲအဲ့ဒါဟိတ်ဆိုတဲ့ဟာကဧတုထေသတတိယဝိပတ္တိဟောတိအာနိနဝတ္တိဂမ်မိနဝတ္တိတက္ကာရိနဝတ္တိသာသနာမှာနေတာသမင်းကြောင့်နေတာလည်းရှိတယ်အစားသောကြောင့်နေတာလည်းရှိတယ်တရားသိခြင်းလို့နေတာလည်းရှိတယ်ကွာပူဇော်တက္ကာရခံခြင်းလို့နေတာလည်းရှိတယ်တရားကြောင့်နေတဲ့ပုဂ္ဂိုလ်တော်ဝင်ဖြစ်လိမ့်မယ်အရိယာဖြစ်လိမ့်မယ်အစားသောကြောင့်ပူဇော်ဓာတ်ပူဇော်တက္ကာရကြောင့်ဆိုပုဂ္ဂိုလ်ငရဲကြလိမ့်မယ်အဲ့ဒီမှာတတိယပုဂ္ဂိုလ်ကြောင့်လို့နေတာအဲ့ကောင်ကြတော့သရာကျမ်းမှာကျတော့ဟိတ်အနဲ့လို့ပြောထားတာဗျာအဲ့တော့ဒီမှာပင်စမီဝိပဿနာကျတော့ဟိတ်နဲ့လို့မပြောဘူးကာရဏထေသဆိုတော့ဘာနဲ့တော့ကာရဏနဲ့ရောက်လားဗျာကာရဏနဲ့ကာရဏအနဲ့မလို့အဲ့ဒါကာရဏဝကြဘာဝကြကာရဏဝကြဘောပေါက်လားဗျာကာရဏဝကြအဲ့ကောင်ကကာရဏဝကြဆိုသူရှိရသူဥဒ္ဒါစစ်ထအထာဘာဝကြတွဲရဖလားဝကြရေးပေးရတာတွေ့လားဗျာဟုတ်အဲ့ကောင်အဲ့လိုမျိုးဒီသူနံပါတ်ထိုးထားတဲ့အထက်မှာတကယ်ကရိယာတစ်လုံးနဲ့ဆုံးတာလားနှစ်ခုထပ်ခွဲလို့ရသေးတာလားပြန်ကြည့်ရတာလားဗျာဟုတ်နှစ်ခုထပ်ခွဲလို့ရရင်ထပ်ခွဲရတယ်နော်ဟုတ်ဒါဥစ္စာပေါပေါစစ်စစ်ဖြစ်နေတယ်ဗျာစစ်စစ်ပေါပေါဖြစ်နေတယ်အဲ့ဒါဗျာကောင်းကြောက်ခွဲကြည့်လိုက်လို့ဝိနည်းစာတရားညူလို့ပြနေဝုဒ္ဒတာကအကြောင်းပြကာရဏဝကြဖြစ်နေတယ်တွေ့လားဗျာဟုတ်ဒါဆိုသူ့ရဲ့တွဲဘက်ကာရဏရဲ့တွဲဘက်ကဖလားဝကြမလားဟုတ်ကဲ့ဒါဆိုသုဒ္ဓစစ်တဲ့အတ္တတကဝကြဖလားဝကြအကယ်၍ဖလားကာရဏရေးတဲ့အခါမှာထက်ကရာဆရာကြီးမှာလက်မငြိမ်တာရှိနေပြီဗျာအဲဒီဟိုမှာဦးဇင်းတို့ကြားဘူးလားကျောင်းကျုံးမှာဟုတ်ကျောင်းကျုံးလို့ကြားဘူးစဉ်ကာရဏဝကြရှိရဖလားဝကြနောက်ကနေအဲ့ဒါပုံမှန်တွေ့လားဗျာဟုတ်ကဲ့ဒီလိုဝကြပြောကြတဲ့အခါကျတော့နောက်မှအကြောင်းကနောက်မှလာပြနောက်မှအကြောင်းကလာပြဗျာအင်္ဂလိပ်ဘာသာမှာအဲ့လိုပဲအကြောင်းပြဝဲကြောင့်နောက်ကရေးတဲ့အချင်းကြီးတစ်ခါတခါအထက်ကရာမှာဒီလိုအကြောင်းပြအောင်နောက်ကလာရေးနောက်ကလာရေးတဲ့အခါမှာဖလားဝကြရှေ့ရောက်နေတွေ့လားဗျာအဲ့တော့သတိထားရတယ်နော်အကယ်၍ဝုဒ္ဒတာဆိုတဲ့ဟိပတ်တော့မှာအပိုက်မပိုက်ထားပဲနဲ့နောက်ထပ်ဝကြဆက်လာတယ်ဆိုလို့ရှိရင်ဖလားဝကြတော့မှာတွေ့လားဖလားဝကြရှားဘူးနော်ဟုတ်ကဲ့ဖလားဝကြရှေ့မှာလားနောက်မှာလားဆိုရင်ဘာမှနားမလဲပဲသင်္ကေတနဲ့စာပြတယ်သူရေးထားတဲ့ဝုဒ္ဒတာတော့မှာအဲ့တော့အပိုက်တစ်ပိုက်ပိုက်လိုက်ပြီဆိုရင်နောက်မှပါဠိမရှိတော့ဘူးပြောတာဖလားဝကြမရှိတော့ဘူးပြောတာတွေ့လားဗျာဒါဆိုရင်အဲ့ဖလားဝကြဘယ်ရောက်နေအောင်ရှေ့ရောက်နောက်မှမရှိဆိုရှေ့မှာတွေ့လားဗျာဒီမှာလဲဝုဒ္ဒတာမှာပိုက်လိုက်တာဆိုတော့သူ့နောက်မှာဖလားဝကြရှိတော့မရှိရင်ဖလားဝကြကမှာရှေ့ရဒီနေရာမှာဘယ်လိုတော့သူဝုဒ္ဒစစ်ထရောက်လားဗျာဘောပေါက်လားဗျာအဲ့လိုဖလားဝကြလို့ရှားတယ်နော်အဲ့လိုဖလားကာရဏကာရဏပလကြောင်းကျိုးဆိုတာသဘာဝအစဉ်တိုင်းဖြစ်ပါလေနဲ့ဖလားကာရဏလို့ထက်ကရာဆရာတွေကရေးတဲ့အခါမှာကျန်တဲ့ပုဂ္ဂိုလ်တွေကဘာလို့ရတော့ဆိုတော့ဗာမင်းလို့ဆိုတော့ဝကြပရုဒ္ဒနာလေးနဲ့ပေးပါဒီလိုလေးဖြစ်လာတယ်ဗျာဝကြပရုဒ္ဒနာလေးနဲ့ပေးပါနဲ့ပေးဝကြပရုဒ္ဒနာဆိုတာဖလားကာရဏဖြစ်နေတယ်ကာရဏဖလားဖြစ်ပေါ်ဝုဒ္ဒတံနောက်မှာအဲ့ရှေ့ရဦးဇင်းတို့ဆိုခဲ့တဲ့သူဥဒ္ဒါစစ်ထအထာကိုနောက်ကပြန်ပေးပါဦးလို့ပြောတာတွေ့လားဗျာအဲ့ဒါဆိုဝကြပရုဒ္ဒနာတွေ့လားဟုတ်ကဲ့ရှေ့ဖလားဝကြနောက်ဖလားဝကြပြန်ရောက်သွားပြီအဲ့ဒီမှာနောက်ကတတဝထောက်ပြီးတော့အဲ့ဒီဖလားဝကြရဲ့နောက်မှာကတ္တမအဋ္ဌအထာသူဥဒ္ဒါအဲ့ရှေ့ဝကြကိုကတ္တမခံပု္ပ္ပာဝထထည့်ရတယ်ဟုတ်လားဗျာအဲ့ဒါဖလားကာရဏဝကြပြီးတော့မယ်ဆိုပြီးကဖလားဝကြ၃ကပြီးပြသွားတယ်ဖလားဝကြ၃ကပြီးပြန်ပေးပြမယ်ဒီဖလားကာရဏဝကြအနေပေးနေကာရဏဖလားစံတိုင်းပြန်ဖြစ်အောင်အနေပေးနေအဲ့တော့ဝ
sa ita ata tuoda. Nabida kama pose jawu praniji bare. Ayaro nibaga ni bio sa bira bio sa nibaga sa ledo sa ita ata tuoda.တွေ့လားဗျာဟုတ်ကဲ့နောက်ကြောက်ပေးတာနော်ဒီအတဲ့ဒီကိုကောင်းစွာဆိုအပ်ပြီးကိုဘာလို့ကောင်းစွာဆိုလဲလို့ပြောနေတော့ဘာကြောင့်ကြောင့်လဲအဲ့မှာအကြောင်းပေးတယ်ကတ္တမအဋ္ဌအဋ္ဌတုဟုတ်တာတွေ့လားဗျာစတော့ထဲတော့တယ်နော်ဖလားကာရဏဝကြတို့တော့မှာဆိုတော့စဖလားကာရဏဝကြပုံလေးပက္ခန္တရဒေသနဲ့ပြီးထားတာထွက်လာဗျာဟုတ်ကဲ့နောက်စောက်ထဲတော့အဲ့တော့ကတ္တမအဋ္ဌအဋ္ဌတုဟုတ်တာဟုတ်ဒီမှာဘုရားကအနှစ်တရားတွေကိုတရားသဘောတွေကိုအကျိုးတရားတွေကိုကောင်းကောင်းဟောထားလို့ပြောနေတာလို့အဲ့လိုပြောတာအဲ့တော့ဝိနည်းစာတရားအားလျော်ဆိုဟောထားသောကြောင့်တွေ့လားဗျာဟုတ်အဲ့ကြတော့မှဝိနည်းစာတရားဒီလိုမျိုးဟုတ်တတ်တာအကြောင်းပြတယ်တွေ့လားဗျာဟုတ်ဒီခေတ်မှာဓမ္မခရိကတွေအများကြီးပဲမြတ်စွာဘုရားရှိခိုးဓမ္မခရိကတွေအကုန်ပင့်မယ်တပည့်သားကိုအရိယာဖြစ်တော့ကျွန်တော်ဝင်မဟုတ်နိုင်ဘူးဘုရားဓမ္မခရိကဆင်းနေမထည့်ဘူးတွေ့လားဗျာဒါဥစ္စာဒီမှာသမူလိုပေါက်တယ်ဘုရားရှိသွားကြည့်ပါလိမ့်မယ်မင်းဓမ္မခရိကမဟုတ်ဘူးဒါဓမ္မခရိကတော့ဓမ္မခရိကတော့တွေကသင်္ချံကျစ္စတိဓမ္မခရိကတော့မပြောဘူးတဲ့ဟိုအတိုင်းလေးပြောတယ်ဗျာတပည့်သားနားလည်အောင်ပြောနေပါဓမ္မခရိကဓမ္မလားတရားလားတရားနားလည်အောင်ပြောမှပြောတာနော်ဘူးသူလိုက်ဆောပြောလို့မရဘူးငါကနိုင်ငံရောက်ခဲ့တယ်ဒီနိုင်ငံရောက်ခဲ့တယ်မရဘူးပြအဲ့ဒါတော့သူကအမေရိကန်နိုင်ငံတော့လာပြောနေတာဗျာဥစဉ်ပုဂ္ဂိုလ်နိဗ္ဗာန်ဉာဏ်နဲ့ကြည့်လိုက်ပါသုဒ္ဓဝါဒဘူးမရသုဒ္ဓဝါဒပုံမှာဖြစ်ဖို့တာမရှိဘူးဆိုရင်ကျန်တဲ့26ပုံမှာအကုန်ရောက်ဘူးလို့တွေ့လာဗျာဗီဇာတော့မလို့ဘူးပတ်စံတော့မလို့တွေ့လာဗျာ6ပတ်သွားနေတယ်အဲ့တော့အမေရိကန်တော့ရောက်ဘူးတော့စကားလာထည့်ပြောနေတယ်အဲ့26ပုံတော့ပတ်ပြီးသွားနေတာဟုတ်လားဗျာတကယ်30ပုံကျင်လည်းလို့မရဘူးနော်ဦးဇင်းတို့အဲ့ဒါဟိုဟာပေါ့ဘလိုကောင်လုံးဆိုတော့အကုန်လုံးလုံးပြောထားတာဗျာတကယ်30ပုံလုံးမဟုတ်ဘူး26ပုံမှာပဲလဲလို့ရပြီနော်သုဒ္ဓဝါဒပုံမှာဖြစ်ရင်အနာဂတ်ဉာဏ်ဆိုအမှန်တည်းပြိဋိနိဗ္ဗာန်ဆန္ဒလေးဗျာဘလို့လဲလို့ရပြီတော့30ပုံလုံးကျင်တယ်ပုံလုံးမဟုတ်26ပုံမှာပဲကျင်တယ်ပြီးသွားနေကြတယ်အဲ့လိုသုဒ္ဓဝါဒ5ပုံလို့အဲ့တော့ဝိနည်းစာတရားဒီလိုမြင်တော့ဘုဒ္ဓတာအကြောင်းပြလိုက်တယ်ဒါဆိုအကြောင်းတော့ဘာရှိရမလဲကျိုးဒါဆိုအကျိုးလေးပြန်လိုက်အဋ္ဌအဋ္ဌတုဟုတ်တာတွေ့လားဗျာအဲ့လိုပြန်ပြလိုက်မှအကြောင်းကျိုးဖြစ်သွားတယ်တွေ့လားအဲ့လိုအကြောင်းကျိုးဖြစ်သွားခြင်းရှေ့ဖလားဝကြကိုကာရဏဝကြတော့ပြန်ပြည့်ပြီးအနှစ်ပေးပါတဲ့အဲ့လိုပြန်ပြတော့ပါဠိဘာသာလို့ပရိဝတ္တနာတွေ့လားဗျာပြန်ပြပြီးအနှစ်ပေးအဲ့တော့ဒီလိုယူပြမလို့စာရထအဋ္ဌတုဟုတ်တာတွေ့လားဗျာဘုရင်နဲ့ဆောက်ပြလိုက်ဖလားဝကြအဲ့နောက်ကဘာဖြစ်လို့ကောင်းဆောင်ဟောနိုင်တယ်လို့ပြောနေတာလို့ဆိုတော့ဒီဖလားဝကြကိုပု္ပ္ပစာပြန်ရေးတော့မယ်နော်ကတ္တမအဋ္ဌအဋ္ဌတုဟုတ်တာတွေ့လားဗျာပု္ပ္ပစာဝကြရေးတာလားကတ္တမလေးထည့်လိုက်ရုံပဲလားကတ္တမလေးထည့်လိုက်ရုံပဲကတ္တမလို့မေးတော့သူကတတာနဲ့ပြောတွေ့လားဗျာတတာမှာရှိတဲ့သမာဝကြီးကတ္တမလို့တွေ့လားဗျာဝိနည်းစာတရားလူလောမင်းနာဟုတ်တတ်တာတွေ့လားဝိနည်းစာနဲ့ကြိုက်အောင်ဟောတာပါအခုကပရိသတ်ကဆန်းဆန်းတခြားဗျာဘုန်းကြီးဟောတာတခြားသူလည်းမကြုတ်ဘူးလည်းမကြုတ်လို့ဖြစ်ကုန်ဘုဒ္ဓတာအဲ့တော့ကာရဏဝကြဆိုတော့ဖလားပြန်ပြိမယ်နော်အဋ္ဌအဋ္ဌတုဟုတ်တာတွေ့လားဗျာအဲ့တော့အဲ့ဒီချင်းဖလားဝကြတွေသုံးမှဖြစ်သွားတယ်ပု္ပ္ပစာတစ်ချိန်နောက်ပိတ်တာတစ်ချိန်မူရင်းပေးတာတစ်ချိန်တွေ့လားဗျာအဲ့ဒါဘာဝကြပြီးလဲဆိုဝကြပရိဝဒနာနဲ့ပြီးဝကြပရိဝဒနာနေတယ်နဲ့ပြီးပါအဲ့လိုတော့ပါအနဘေးဓာတ်တွေကဘာလို့ပြောနေရတာတော့ဆိုကြကြတော့အနဘေးကဥစဉ်ပုံများတယ်ပဲပု္ပ္ပစာတွေထဲမှာပထမနေ့မှာ10ပု္ပ္ပစာရှိတယ်ဒုတိယနေ့မှာနံပါတ်1ပု္ပ္ပစာရှိတယ်ဆိုတော့အနဘေးရတယ်မျိုးဥစဉ်အမှတ်130ဖြစ်နေတွေ့လားဗျာအနဘေးတွေကြတော့ပု္ပ္ပစာလို့မရဘူးပေါ့အဲ့ဒါယူသူကအဲ့လိုပေးတာကိုအဲ့လိုပေးခိုင်းတော့ဥစဉ်ကဟာဒီထဲမှာအဲ့လိုမပါပါဘူးဘုဒ္ဓတာဟောတော်မူသည်အဖြစ်ကြောင့်ဆိုပြီးတော့အဲ့ကစကာရဏဝကြစပေးပြီးဖလားဝကြကိုနောက်မှပေးတယ်ဆိုရင်ဥစဉ်အမှတ်ပြမရတော့တွေ့လားဗျာဆယ်မဆို9မှတ်တော့ဖြစ်သွားတယ်တခါတခါအဲ့လိုပါဠိကိုနေတရားအတိုင်းမဟုတ်ဘဲနဲ့သူတို့မေးတဲ့အတိုင်းပြင်ပေးရတာလည်းရှိတယ်လို့သိရမှာလားဗျာအဲ့လိုလည်းသိရအဲ့ကြတော့ဒီတော့ရုပ်တရက်ကြည့်လိုက်လို့ဆိုရင်ကာယဝကြကံဉ္ဝကြဒဝကြလည်းတွေ့လားဗျာဒါပေမဲ့အဲ့ဒဝကြနောက်ကဝုဒ္ဒတာကိုကာရဏဝကြလို့ခွဲလိုက်လို့ဆိုရင်သူ့ဒါစေတအဋ္ဌဘာဖြစ်သွားမလဲဖလားဝကြအဲ့တော့ဖြစ်တော့မယ်နော်ထို့တွင်သူ့ဒါစေတအဋ္ဌသုဒ္ဓအဋ္ဌသုဒ္ဓအဋ္ဌတိ
သိလားဗျာ ဟုတ် ဖလားဝကြဟောထပ်ခွဲဖို့အဲ့တော့ तू ကခေါင်းရောက်ဝကြသည်လို့ရေးလို့မရတော့ခွဲရမလို့နော် ဟုတ် အဲ့ကြောင့်လို့ချင်းပါဠိကိုဦးဇင်းတို့ထုတ်ရေးရတော့လားဗျာပြင်းလို့မရတော့ကတိခတိနဲ့လို့မရတော့ဝိနည်းဇာတရားလူလောမေနဝိနည်းဇာတရားလူလောမေနဘုဒ္ဓတာတိအဲ့တော့ဘုရားဟောလေးမြင်မြတ်ဖတ်ကြပါဘုရားဟောပါဠိပိဋကဖတ်တဲ့အခါကျတော့အဲ့ထဲမှာမိမိနားလည်နိုင်တဲ့မိမိကြွတန်းဝင်နိုင်တဲ့ဒီဘဝကိုပုရုဇဉ်ဘဝနဲ့လွတ်မြောက်စေနိုင်တဲ့အသည့်တွေတောသိလို့ရှိရင်ကိုယ့်ဘဝလွတ်မြောက်မှုရမှာအဲ့ကြောင့်မတက်တဲ့ဒုက္ခတွေဦးဇင်းတို့စာရီသိပြီးမတက်တဲ့ဒုက္ခတွေဘာလို့တရားကျင့်လို့ကျင့်မှမသိဘူးဆိုတဲ့ဒုက္ခတွေအကုန်လုံးပုံမှန်လို့ဘာလို့လဲဆိုဘုရားကဒေသနာဉာဏ်ကျေတော်ဦးဗျာအဲ့မှာဝိနည်းဇာတရားဒီလိုမိနာဝိနည်းရထဲမှာကုတ်ထက်လိုက်တယ်ခလားဗျာငါဣဇာတရားနဲ့ကိစ္စတွေပါလိမ့်မယ်တွေ့လားဗျာအဲ့တော့ပါဠိတော်ဖတ်တာဗျာပိဋကသုံးပုံနှောင်းဖတ်တာမဟုတ်ဘူးပိဋကသုံးပုံတွေမှာကိုယ်နဲ့ကိစ္စတွေလိုက်ရှာတွေ့လားဗျာဦးဇင်းတို့စားတော့ဆိုင်ကိုဦးဇင်းတို့စုံဖုံကြွတယ်လို့ပြောဗျာမီလူလေးလာရှာပြီးတာလားအဲ့ဒါဝဆလူအဲ့ဒါကြက်ကုန်းပေါင်းဒါတော့ဗုဒ္ဓရအစားအစာဓာတ်တွေကိုအစားအစာအများကြီးချတာဒီဥစ္စာတွေမှာဆိုဘလက်ဘုတ်ကြီးတွေတော့ချတာလားကြီးတွေဗျာလို့မီလူတော့မလို့နဲလိုက်တယ်မဟုတ်ပုံနေရောပါတော့လို့ကဲဦးဇင်းတို့ကအကုန်လုံးလိုက်ကြည့်ရတယ်အကုန်လုံးဝယ်စားပါလားစားဦးဇင်းတို့ဘိုင်လည်းမဆန်ဘူးလားဗျာတော့ဒီလိုမစားနိုင်ဘူးလားဗျာအဲ့ထဲမှာကိုကြိုက်တာပါဘူးလားပါတယ်အဲ့တိုင်းပဲဗျာပိဋကနှံ့ချင်လို့ကြည့်တယ်အဲ့ထဲမှာကိုနဲ့ကြိုက်တာဘာလုံးကြည့်လိုက်တယ်တွေ့လားဗျာကြိုက်တဲ့အချိန်နဲ့သွားတွေ့ရင်ကျွတ်တောင်းဝင်တာတွေ့လားဗျာလို့လည်းနားနေရတယ်ဗျာအဲ့ကြောင့်ခင်ဗျားပိဋကတွေအမှဝိနည်းစာတရားအားလို့ဟောတာကိုကြိုက်တာတွေ့လာလေဘာမှမဟုတ်တဲ့ကာမဂုဏ်သမားဖြစ်တဲ့သမားတသက်ဖြစ်တဲ့ဦးဇင်းနိုင်ငံသားကောင်းတွေနိုင်ကလတ်တဲ့နေတဲ့ကောင်းတွေတော့မှဘုရားဟောတဲ့ထဲမှာကွာအဲ့ဒီဓမ္မပရောကိုကြိုက်တယ်ကွာတွေ့လားဗျာဘုရားတော်ကကြိုက်တယ်ဓမ္မပရောအင်္ဂလိပ်ဘာသာပြန်ပါညာဒါကြိုက်ကြတယ်ဝိနည်းစာတရားလူလောမီနဟုတ်တတ်တာဣတာနံလူမျိုးကုလောကနာထဆိုတဲ့ဘုန်းတော်ကြီးကဓမ္မပရောဖတ်ပြီးတော့ဦးဇင်းတို့ဒူရင်နေကျင့်ပြီးတော့မှဒီသာသနာ့ဘုံမှာလာတာဗျာဒီမြန်မာနိုင်ငံအောင်ရှင်းချင်းတော့လာတယ်သူများလူဗီဇာနဲ့သင်နဲ့လာတော့ဓမ္မပရောကနေပြီးသူကယ်လိုက်ကိုနဲ့အစ္ဆာတရားခိုက်တာလေတွေ့လာတာပြောတာနော်ဝိနည်းစာတရားလူလောမီနဟုတ်တတ်တာဒီကာရဏဝကြအဲ့လိုအဖြေတွေကျန်တတ်တော်ပြောတာနော်တဝကြအပြင်ထဲမှာနောက်ထပ်ခွဲလို့ရရင်ခွဲပါဟုတ်လားဗျာကာရဏဝကြပေါင်းလဲဆိုတော့တချို့သောမေးခွန်းတွေပါကာကြီးတစ်မျိုးတည်းမှာကိုပဲနှစ်ဝကြပေါင်းနေတာရှိတယ်ခါဘူးတစ်မျိုးတည်းမှာပဲနှစ်ဝကြပေါင်းနေတာရှိတယ်နော်ဦးဇင်းတို့တမ္မာဝနာဝကြကရာဝကြဆိုလို့ရှိရင်ဦးဇင်းတို့ဘာပြန်ခွဲအောင်ပြောလို့ဆိုတော့စတုကဝကြပဲခွဲရတယ်ဟုတ်လားဗျာအောက်ကမချက်တကာရေးထားမှကျွန်တော်ထို့အတူကိဉ္စာပိပါသောကိဉ္စာပိပါသောဆိုကိဉ္စာပိပါတော့ကကြာသောတတာဘောကဝကြဟလာဗျာဟုတ်ကဲ့ကိဉ္စာပိပါသောတမ္ဘာဝနာကရာဝကြကိုလေဒါကျုံလုံးသတိပေးခဲ့တာဗျာဒါတိကျမျိုးကုန်နေရှိတယ်လို့တိကျမျိုးကုန်ပြီးတဲ့အခါမှာခက်ခဲတဲ့အချိန်မှာမဆိုလို့တမ္ဘာဝနာကရာဝကြကိုလေကိဉ္စာပိပါလို့ဆိုရင်တမ္ဘာဝနာဝကြရင်ဖြစ်မယ်ကရာဝကြရင်ဖြစ်မှာလားဗျာတမ္ဘာဝနာဆိုတာကိဉ္စာပိပါတဲ့ဝကြကအဲ့ဒီပုဂ္ဂိုလ်တယောက်ကိုအရာဝတ္ထုတစ်ခုကိုချီးမွမ်းထားတာဆိုရင်တမ္မာဝနာကဲ့ရဲ့ထားတာဆိုကြတာဟုတ်လားဗျာချီးမွမ်းနေကဲ့ရဲ့တာသူတို့ပေါ်နေတာပေါ့ဗျာရှိဝဲကြဗျာမြတ်များပါတမ္မာဝနာမှတ်ရှိဝဲကြမှာမြတ်တဲ့အကြောင်းတွေချီးမွမ်းထားမယ်ပမာဏနဲ့ပြောရင်လည်းပမာဏတွေများတာတွေကိုပြောပြထားမယ်ဆိုရင်အဲ့ဒါတမ္မာဝနာဝကြဟုတ်လားဗျာ
အဲ့ဒါဆိုနောက်ဝက်ကြောက်အော်တိုစန့်ကျင်မယ်ကရာဝက်ကြောက်ပွဲနော်ကရာဝက်ကြောက်လည်းတော့ဒီနေ့ပြောတာရှိတယ်နော်အာရုစီအထဝက်ကြောက်ဟာလားဗျာဒါအချင်းချုပ်ရေးပြတာမဟုတ်ဘူးအကျေကပြောပြီးလေးဗျာတကယ်လို့ရှေ့ဝက်ကြောက်မှာနဲရုပ်ဟိုရှေ့ဝက်ကြောက်မှာနဲရုပ်ပါကရာဘူးရေးမှတ်ရှေ့ဝက်ကြောက်မှာကဲ့ရဲ့ထားရင်နဲရုပ်ပါဟာကိုယ်လေးကငယ်လေးငါတော့တော့မရှိသေးတယ်ဆိုတော့ဒါကဲ့ရတယ်တူတူပဲလားဗျာအသက်ရနေပါလေပမာဏနေသေးတယ်ခေါ်လာဗျာဒါပေမဲ့သူကနောက်ကညာနာကွာမြတ်သွားပြန်တွေ့လာဗျာတော့ရှေ့ဝက်ကြကရုပ်ပြီးတော့နောက်ဝက်ကြပြည့်ရင်ရှေ့ဝက်ကြကရာနောက်ဝက်ကြကတမ္မာနာရုံးမြန်နော်တော့တခါလည်းတွေးရတာဗျာကိစ္စမိကဘာဝက်ကြလဲဆိုလို့ရှိရင်မြတ်ထာများတာပါတမ္မာဝနာရုပ်ထာလဲတာပါရင်ကရာကိစ္စမိပါတော့တမ္မာဝနာကရာဝက်ကြပြန်လေသိလားဗျာသောတကဘောဂတိစတုကရှင်းကမဖြေကြလို့ပြောတဲ့နေရာလေးတွေဗျသောတကဘောဂတိစတုကထုံး၍ရခြင်းကြောင့်သောတကဘောဂတိစတုကထုံး၍ရခြင်းကြောင့်ကဲထိုးရခြင်းတော့ဆိုတော့နောက်တာအဲ့ဒီဝက်ကြအပြင်ဘယ်နှမျိုးထပ်ဖြစ်လာမလဲစရုပ်ကဆိုတော့၄မျိုးတော့ပါတော့ဗျာထိုးရခြင်းအကြောင်းပြီလားတနည်းအဲ့ဒါဒီနေ့ခွဲပြပြီလားနော်တနည်းပြီလားအာဒီလအစဆုံးဝက်ကြပါစာဆုံးဝကြတနည်းအစာဆုံးဝကြကိုမအာဒီအတိုက်ပါယူတာယူပြရအစာဆုံးဝကြကိုအာဒီဆိုတော့အစာဆုံးဝကြနော်ဟုတ်ကဲ့အစာဆုံးကောက်တာဦးဇင်းတို့ဆောင်းမွဲလောကတွေမှာဇော်တုံးမုံမျိုးတွေပြအာဒီကိုနောက်ကသွားကောက်တယ်အာဒီရရေးဆိုနောက်ကသွားကောက်တယ်ကဲအာဒီကအစပါလို့ဆိုတော့ပဲဥမာပြပြောပြမယ်ပြအခရာပါရယောမှာအာရိယကောက်ခဲ့ပါဆိုရှင်ဦးဇင်းတို့အာရယောဆိုတော့ဦးဇင်းတို့ဒီအခရာ40လုံးမှာအာအစတာလားအဲ့တော့အာရိယဘာရအာတရာယဘာရယအာတရာယအဲ့လိုဖြစ်တဲ့ပုဂ္ဂိုလ်ချက်ချစ်ကတ်တယ်တွေ့လားဗျာအမှန်တွေ့လားဗျာတဏ္ဍာလုံးဖြစ်နေတော့ပြောတာနော်အာဒီလားအစလားအစအဲ့ဒါအမှန်အဲ့ဒါသူတို့အာဒီအရာပြေပုံလေးကိုပြောပြလို့ဗျာအာအစအာအစိုးအခရာအလုံး40ရာပြီဒီလိုဖြေမှမှတ်ပြီးတယ်တွေ့လားဗျာအဲ့ဒါအာရဲ့နောက်ကပြီဘောပေါက်လားဗျာအဲ့ဒါဆိုအာဒီဝန်လို့ပြီးဖို့ဗျာအာဒီဝန်ဆိုတော့အာဒီအစနောက်မှာဝန်ဆိုတော့ဝန်လို့ပြည်စီရှိတယ်တွေ့လားဗျာအာဒီဝန်အရာလို့ပြီးမှအဲ့ပု္ပ္ပာအဲ့လိုအဖြေမှန်ကန်တယ်ဒါပေမဲ့ဦးဇင်းတို့မြန်မာနိုင်ငံရုံးမြန်အာဒီရဆိုလို့ရင်ဟိုးနောက်ကတွေသွားဖြေတာတွေ့လားဗျာအာဒီရဲ့အနေကအစအာဒိန်အာတော်အစ၌တွေ့လားဗျာအဲ့လိုအာဒီရမြေလို့တော့နောက်ကသွားကောက်ရတယ်ဆိုရင်ဒီကိုခဏမှပြောတော့အာဒိန်အာတော်နောက်နိုင်လို့ပြေးကြဘူးနိုင်လားဗျာအဲ့လိုမျိုးတွေဗျာအမှန်မှန်ကန်တာတွေရောအများကြီးပဲဦးဇင်းတို့ကတနည်းအစာဆုံးဝက်ကြကိုနောက်ကတွေသွားဖြစ်နေမှာနော်အစာဆုံးဝက်ကြကိုစောတကဘောကဝက်ကြစောတကဘောကဝက်ကြဝက်ကြဟု၎င်းနောက်ဆုံးဝက်ကြလားအဖြေလားဖြေဇာကားတွေမှာဇတ်သိမ်းမင်းဆိုရင်နောက်ဆုံးအပိုင်းပြောလာဗျာအဲနောက်ဆုံးအပိုင်းအဖြေပြရတာမင်းသားတွေမှာလားမင်းသမီးတွေကြားမှာလားဒါအဖြေပဲဗျာနောက်ဆုံးဝက်ကြနောက်ဆုံးဝက်ကြလားအဖြေလားဖြေအဖြေပရိဟာရဝက်ကြကိုဘာလေးထည့်မလို့အထာကတ္တမသောတကဘောကဝကြတယ်သောတနာဝကြတာလေးဗျာသောတနာဝကြလို့ဖြေဖို့အတွက်ကိုနောက်ဆုံးဖြေပရိဟာရဝကြလို့ဘာလေးသွားထည့်မလဲအထာကတ္တမထည့်၍
Takatama television, Takatama Mira, King Libya, Kings of the Paro, English Mira, what is Rari? What do wine was Rari, Mira, who was Rari, Mira. Mira the Bosa, Bosa was out of Rubio, Rubio sort of now was out, Arabia. Sodana what ya? A sort of now was out of the go. Now the Nita Mono, okay. Manucci was no deal, Daddy, don't be on a movie. The Sayaranga, Gela Gilo, listen them on who Chosan Mama on us, Osi Pasidi, don't name Tanaja, and I Osi Pasidi, don't lose in Maga Ajano, Macon Ajan. When I say when you know, Dali, I don't really, Chichi the Loman, Chichi the Mulana, Adabaro, what the Mabona Waja, Pata Waja people use Saria, very good. Not Nania will be on it. But I'm at the Nania already, Arabia. I don't people will be on Arabia. My name, Pia, Devil Mas, a few Samadi Pia. Job money, Janjavia. The other delivery was Zero Yora, and Zero Uzabana, Buddha Dabisi, Buddha Dabisi, Talurendi, Kipujan, Arabia. Tamabuja Maso, Rodabian, somebody Alula, Alabia, the Bogo Tamabuja, which you are the little Nisirama, Tamabuna Surala, Kabuna Surala, the Rebuna Surala, Tamuasi Dilavia. And Tamabuja Maso, Buddha, Udunudi, the Buddha Modo, Nabokia, Nabokia, and Buddha Masi, the Palace, Bahana. Pagaleve, Patuita to the Thomas, and a Twitter, Adraro, Vita to Barbara, Pulavia. Out of Malaysia is a little Odaru Jamla, Ububa, Tao Chai, Pulavia. Tao Chai, 20 Jaga, Kaji, and Jagon 20 the Lu, and Taga, Dragon, Rata, Pulavia. Jago Putas, Tao Chai was in my Pulavia. Jago Pionira, Daron Genera, I don't let you, I could see Pulavia. I was looking to a Dweebo, Otabo, Pararomia. Odabo, Basura Dweebo, Otabo, and Nabucco, Tamajan, Dulavia. Doka Tamutia, the South of the Una di Ikanda. Tamuria, the South of the Kirita Kanda, Nibido, I can have Bama, who did this. Tomia, getting bidder, there's some bidder day, the name of Wanabia. I got the order, there's some bidder, getting bidder day. I don't want the Buddha to call it, Dulavia. Was no Buddha that Tavis were on the Gamma. And that's why we have to borrow the Buddha that Tavis to Fire. I don't know, Tito Buddha. I don't know. Tito Modelo. Buddha that Tavis is Parita and Nidashima Quera. The Baran in the Chimaquera. Buddha that they are the Baran in the Tida de Dulavia. The Prita de Nini. Prita de Nidana, Prita Ju de Amora. Tayamora, Prita Ju de Atisira. Honest was not Tisira. Siliba. And Prita Matea won't need a Buddha Java. Buddha that Garay, Libicare, Libisi, Tabisi. Also, Hore Chima, Tiana Prita Ju, Tisilu, Dulavia. Tisilu, Yurano, Tisilu, the Shamu, Bodo, Boda, Didi. Bodo and Malay, Tessaliva, the Buddha Kilavi. Boda, Minule, Nahora, Nahora, and Tessaliva, the Minule, Buddha, the Puma, do the Pido, the Villa. Natila, Buddha Pidona. Durila, Apidoma. Borayari. Minule, Buddha Pidona, Dulavia. Buddha Pido, no Baru, Bajo, no Wachila, a compound to go, Dulavia. Bodo Boraya, Dulavia. This is a Jupna, Tamanea, Didi, Horo Mizulo. Payaga, Preta, Gutiamore, Simasi, the Buddha, Buddha, this is Karai, BBC, Tabisi, Horavia, and a Buddha, Boraya, Buddha Penasulo. Nasu, Buddha, Amana Buddha, Dulavia, Tuguran Buddha Pena. Boraya, Nadia, Laruana. Tasaliva di Loro Buddha, Laroma, Bima, Tasaliva di Loro Buddha, or Simon Najiva Lavia, Mesavina,
လာတော့ပုံနာကိုနေညာပုံနာဟုတ်လားဗျာဟောသစ္စာလေးပါးသိတော်တဲ့ခါကျတော့ကိုနေညာဗုဒ္ဓကိုနေညာအရှင်ဘုရားဟုတ်လားဗျာဘာဗုဒ္ဓလို့ဆိုလို့ချင်းမြတ်စွာဘုရားကဆရာမကူတရားမူညာနဲ့သိတဲ့အတွက်နာမတံဗုဒ္ဓအဲ့ဒီအရှင်ကိုနေညာအစရှိတဲ့သစ္စာလေးပါးသိသွားတဲ့ပုဂ္ဂိုလ်မှန်သမျှကအနုဘုရားကိုအမိပြုပြီးတော့မှအနုတရားတော်ကိုအမိပြုပြီးတော့မှအနုပရိယတ်တရားကိုအမိပြုပြီးတော့မှအာယဗုဒ္ဓသစ္စာလေးပါးကိုသိသွားတော်မူလို့အနုဗုဒ္ဓဘာဗုဒ္ဓလို့မရအနုဗုဒ္ဓဒါမြင်တရားတစ်ပွဲမှာဘုရားနှစ်ဆူရှိတယ်တရားတစ်ပွဲမှာဘုရားနှစ်ဆူရှိတယ်ဗုဒ္ဓရဲ့အနုဗုဒ္ဓဗုဒ္ဓရဲ့အနုဗုဒ္ဓရဲ့ဟုတ်လားဗျာဟုတ်ကဲ့ဘုရားဘယ်နှဆူပွင့်တာတော့နှစ်ဆူဘုရားမဟောသေးဘူးဆိုလို့ရှိရင်ဘုရားတဆူတည်းနော်ဟုတ်တရားမဟောခင်သူတဆူတည်းမလားဗျာဟုတ်သူတဆူတည်းဟောပြီဆိုတော့ကကြောဘယ်နှဆူပြက်လာလဲနှစ်ဆူဟုတ်တဆူဘုရားမှာနှစ်ဆူပွားအောင်တရားဟောကြားတော်မူတယ်။ဒါမို့ဒေတိတိတဆူဖျားမှာနှစ်ဆူပွားအောင်ဟောကြားတော်မူပါလေတည်းတွေ့လားဗျာ။ဒေတိတိထောက်ပြပါဆိုလို့ရှိရင်ဗုဒ္ဓဘောဓာယအဲ့မှာဘောဓာယတွေ့လားဗျာ။ဒါဖြင့်မြတ်စွာဘုရားတပါးချင်းနေစဉ်ကာလမှာဓာတ်ပစီကွက်မယ်ဘုဒ္ဓတတပစီမြတ်စွာဘုရားတရားနာပရိသတ်ကြီးကိုသူ့လိုဗုဒ္ဓဖြစ်တော်အောင်သစ္စာတရားတွေသိအောင်သိစေအောင်ဟောတဲ့အချိန်မှာဖြစ်တဲ့ဗုဒ္ဓကိုကြတော့ဘယ်လိုခွဲမလို့ဗုဒ္ဓတန်သာရိုင်းနေပစ္စည်းတာပစ္စည်းအဲ့ဒါကိတ်ပုတ်ကြံတာဆောင်းဝတ်လို့ကြတော့ဘာပြန်လာတယ်လို့ကိတ်ပုတ်ကြံတာကိတ်ပုတ်ကြံတော့တော့ဘာကြံအောင်မလို့အမပုတ်ကြံအမပုတ်လားနှစ်ပုတ်လားနှစ်ပုတ်ဒွိဥဒ္ဓတွေ့လားဗျာဟုတ်လားဗျာအဲ့ဒါကြံမယ်ဆိုလို့ရှိရင်အဲ့ဒါဒွိဆိုတဲ့အဲဒုက္ခသစ္စာသမုဒယသစ္စာနှစ်ပါးမှဥဒ္ဒဆိုတာကဲထုတ်တော်မူတဲ့မြတ်စွာဘုရားတွေ့လားဗျာသူနဲ့လည်းသူနော်အဲ့ဒါဒီနေရာမှာလည်းပဲအထက်ကတ္တမထဲ၍သောဒနာဝကြတွေ့လားဗျာအဲ့ဒါဘုရားတော်တပည့်ခွဲတာဘယ်တော့မှမသိဖြစ်မလို့ပြောတာနော်ဟုတ်ကဲ့ဒီနောက်ကတော့လည်းခွဲရတဲ့ဖြစ်နေလို့ပြောတာဗျာအာတိတော်မကြီးကိုအစာဆုံးမှဆုံးမှာပဲအာတိရဟိဆိုနောက်မှကောက်ကြတာလေမြန်မာနိုင်ငံမှာတော်တော်ဆိုးတာနောက်ကလေးဘလို့တက်တော်မှာတော့မရအာတိမမသိအာတိဝမမသိအဲ့ဒါဘာလို့ဆိုတော့တရားချမ်းဆရာတို့အဲ့ဒါအာကိုလုံးမဖြစ်တာလေဟိုအာတိခေနေနာချရတာတွေ့လားဗျာအာတိသရာဖြစ်နေအဲ့လိုပြောလိုက်တာရောအာတိသရာကိုသိချသွားအောင်အာတိသရာရဲ့အာတိသရာတိုက်ရတာအာတိသရာနောက်မှရှိတာဟုတ်လားထပ်ခွဲတော့ဒီမှာအာတိခေနေနာအာတိသရာဖြစ်လို့အာတိရထုတ်ခဲ့ပါတယ်တမ်းပြီးတော့လေဗျာအဲ့လိုကြီးရုပ်ပြက်နောက်ဆုံးဝကြအဖြေပရိဟာရဝကြကိုအထက်ကတ္တမထဲပြီးသောဒနာဝကြပု၎င်းနောက်တစ်ဆင့်ခွဲမှာနော်ဒီမိကုံမျိုးကရှားတယ်မေးလာရင်ဖြစ်တော့ဖြစ်မစိုးလို့ဘာလို့လဲဆိုတော့ကန်စုကံကောင်မတူးလေဗျာစာရီလည်းမကြောက်ပါနဲ့ရဲတို့လည်းပဲအထင်မသေးပါနဲ့ဘုရားတို့ကံညာဝရိယဆိုတဲ့အတိုင်းပဲကြိုးစားတဲ့ပုဂ္ဂိုလ်လည်းအများကြီးကြိုးစားတိုင်းလည်းမအောင်မြင်တာလည်းရှိတယ်အဲကြတော့ဘာလို့ပဲလို့ဆိုတော့ဦးဇင်းတို့ကံညာဝရိယဆိုကံလည်းလို့ဘူးလားလို့တယ်ကံဆိုတာဦးဇင်းတို့နားလည်းပြောလို့ရှိရင်ဗျာ ready made ပဲရအဲဦးဇင်းတို့ဟိုမှာဦးဇင်းတို့ဆုံးကတ်တယ်ပေါ့ဒါအလိုလုပ်တယ်ပဲထားအလိုလုပ်တော့ချက်ပြီးသားကျုပ်ပြီးသားတွေကျွေးတယ်ပါလားအတော်စင်းငါးစင်းတို့ကျွေးတယ်မဟုတ်ဘူးချက်ပြီးသားပြုတ်ပြီးသားလား ready made လေးလား ready made အစင်းတဲ့စိတ်စားဖို့ပဲလေဗျာဒါပေမဲ့တို့ကထမင်းတို့စားဖို့ပြောသွားဘူးလားစားတော့တို့တော့ထမင်းတို့စားဖို့ခက်တယ်တွေ့လားဗျာအားကျိုးလာစားကြပါဗျာဆိုတော့ပြောသွားဘူးလားအဲ့ဒါကူညီရင်လွယ်တယ်တွေ့လားဗျာအဲ့တပါးသူလည်းပေါ့အဲ့လိုကူညီပေးနေတဲ့စိတ်ကလေးတွေရှိမယ်ဆိုလို့ရှိရင်ဦးဇင်းတို့သူများတွေခက်တဲ့နေရာမှာကိုယ့်အတွက်လွယ်လေးတွေလာဖြစ်တတ်တယ်ဟုတ်လားဗျာတချို့ဘလို့မှအဖြေကိုအစတောင်ချလို့မရဘူးဆိုလို့ရှိရင်အဆုံးကြီးအဖြေချနိုင်တဲ့အနေထားမျိုးဖြစ်လာတတ်တယ်ဟုတ်လားဗျာဒါကြောင့်မလို့ကျိုးဆောင်တသက်တဲ့ဝိရိယတစ်မျိုးတွေမသုံးပါနဲ့ကံညာဝိရိယဆိုတဲ့မဲ့ဉာဏ်အားတော့ဘလို့ဖြတ်ထုံးညာနဲ့လုပ်မလဲဘလို့မြန်မြန်ပြီးအောင်လုပ်မလဲဟုတ်လားဗျာဘလို့မချက်ပဲရောက်အောင်လုပ်မလဲဒီစကားတော့အားကြီးပြီဒါအရေးကြီးတော့ရေဗျာဇာနာလောကမှာဒီချက်ဆိုတဲ့စကားတအားနဲ့ဖိစီးနေကြတယ်မချက်ပဲဘလို့ရအောင်လုပ်မလဲတွေ့လားဗျာအဲ့လိုလေးအဲ့ဒါပညာဝိရိယသမဏေလုပ်လို့ကတော့ရောက်တော့ပဲမေးလည်းပြလိုက်ချင်မှလည်းပြတတ်တယ်ညာမပါတော့ညာလည်းလို့လားလိုတယ်နော်ကံကြတော့အဆုံးသားလို့သူတော်ဘာကိုကိစ္စတစ်ခုပြီးတဲ့အခါမှာပြီးလက်ဆွေးလေအောင်မြန်ဆောင်အောင်ကူညီပေးရတယ်ဟုတ်လားဗျာဥမာပြင်ဟိုသူတဘာရဲ့ရေခန့်နေတာ၅ကခန့်တယ်ကိုဝင်ခန့်လိုက်ရင်ကဲသူ၅ကခန့်မဲ့နေရာမှာကဲနှခါနဲ့ပြီးသွားဘူးလားပြီးသွားတယ်နှခါနဲ့ပြီးသွားတာမြန်သွားတာလားမြန်သွားဒီအဲ့ဒါဥစ္စာတို့၄နိုင်ပြန်မှာဆိုတော့တနိုင်နဲ့ပြီးမှာမလို့လားဗျာအဲ့လိုလေးလည်းရှိတယ်လေကံပြဟုတ်လားဗျာကံလည်းကောင်းအောင်ပါ
တကယ်လို့ကြိုးစားပြီးတော့ကျုပ်စာကြိုးစားတယ်ဘုန်းကြီးစာကြိုးစားတယ်ညာလည်းမပေါ့ကံလည်းမပေါ့တွေ့လာဗျာကျုပ်ကြိုးစားပါတယ်ကျုပ်စနေရှိနေပြီအေးနောက်တော့စနေထပ်ကြိုးစားအောင်မမဟုတ်သေးဘူးနိုင်လားဗျာကံဉဏ်ဝရိယဘောပေါ်လာဗျာကျိုးစားအောင်ဝရိယနဲ့ဒါကြွားနေဘူးလို့ပြောတာနော်သုံးမလုံးစုံတော့ပါတော့အထက်ကတဘာတွေသောရဏဝကြခုလည်းဟောပြီလားဗျာရေးနော်နဝကြတွင်ရှိမှကိစာပြီးတဝကြရှိတယ်ဗျာနောက်မှပဏ္ဏတထာပြီးတော်လဲပြီးတဲ့ပဏ္ဏတထာပြီးထိုင်တဲ့နောက်ကနဝကြရှိတယ်ဗျာတကယ်လို့ဦးဇင်းတို့ကအဲ့ဒီတရားချမ်းဆရာကြီးပြောသလိုကရိယာတလုံးဆုံးမှတဝက်ကြလို့သွားကြည့်မယ်ဆိုတော့ဦးဇင်းတို့နောက်မှတဝက်ကြပဲတွေ့မှာနော်ဒီနေရာမှာအဲ့လိုကြည့်လို့မရပါဘူးအစွမ်းနာပဲဒီကိုဖတ်ပြတာဟောအဲ့ဒီမှာသူ့ဥဒ္ဒါလို့ပထမကရိယာတလုံးနဲ့ပါတယ်ဗျာဒါမှမဟုတ်အဲ့ဒါကိုခန်းကြီးကိုတဝက်ကြတဲ့သွားမယူနဲ့သူ့ဥဒ္ဒါစဒအထာတိနောက်ကဝိနည်းစာတရားနုရောမင်းတော်ဝုဒ္ဒတာဆိုတော့ဟိပက်ကလေးကိုကြည့်မယ်ဆိုရင်ဟိပကကာရဏဝကြနော်ဒါသူရှိရသူ့ဥဒ္ဒါစဒအထာကဝကြဗျာလာပါဗျာရမလားဗျာဒါဆိုအဲ့ဒါဦးဇင်းတို့ပြောတဲ့အတိုင်းပဲကရိယာတလုံးဆုံးမှတဝက်ကြဆိုရင်မှသူ့ဥဒ္ဒါကိုကြည့်မယ်ဆိုရင်တဝက်ကြလေးဖြစ်နေမှာပေါ့ဗျာနားလားဗျာဒါပေမဲ့သူတို့ကခန်းကြီးထူထားတဲ့ဆိုတဲ့ကတဝက်ကြတဲ့အနေနဲ့ရေးပေးထားတာတွေ့လားဗျာမျက်စိအလဲမခံဘူးဘောပေါက်လားဗျာကရိယာတလုံးဆုံးတာမလုံးနဲ့ဘူးဧကာချာတော်ဗရစယောတိယဝကြတတာဘောတဲ့အဘိဓမ္မာအဘိဓမ္မာကြတော့မှကာရကနိတကဝဖြစ်သောအချက်ပုတ္တဘုရှိသောပုဂ္ဂိုလ်ပေါင်းသည်တဲ့အဲ့ဒါဝကြပြပါသည်အဲ့လိုတော့မကြည့်နဲ့နော်အဲ့ဒါဦးဇင်းတို့ဒီမှာခေါင်းငယ်ပါဆိုအချက်ပုတ္တဘုတော်မရှိဘူးဗျာနားလားဗျာအားကြောင့်မလို့ကရိယာရေးဆိုလို့ချင်းအာချက်ပုဂ္ဂိုလ်ကြီးခြားတာများတယ်မဟုတ်ပါဘူးအာချက်မပါပထမကရိယာတွေ့လားဗျာအချက်ပုမပါခဲ့သည်ရှိတော့အဲ့ဒီပထမပုဒ်ဒီပါတော့ကရိယာဘောဘောပေါက်လားဗျာဟုတ်ကဲ့အဲကရိယာလည်းတစ်ခုဖြစ်နေလို့ရှိရင်ပေါ့တရက်ကိုကတ်တာပေးရတယ်တရက်ပုကတ်တာပေးရတယ်ဥမာပုရိသောကတောပုရိသောလားနာမတရလားနာမတရယောက်ျားဆိုအမည်ရှိတယ်ဟုတ်လားဗျာအဲ့တော့တို့ကတရက်တော့သုံးနေဗျာဆောင်းဝဲလောကကတောသွားဤတွေ့လားဗျာအဲ့လိုပထမပုနှစ်ပုဖြစ်ရင်ဘယ်ဟာကရိယာတော့လို့ရှာရင်လို့ရှိရင်အဲ့အမိနာမအမှန်အမိနာမအမှန်ပေါ်လာလို့ရှိရင်အဲ့ဒါကတ်တာဟုတ်လားဗျာဓာတ်နဲ့တန်ပါလို့ရှိရင်ပါတော့ကရိယာကတောတဲ့သွားဤဆိုတော့ကမုဒ္ဒရဲ့သွားဆိုတဲ့ဓာတ်နဲ့ဒီပေါ်လာဘူးလားပေါ်လာတယ်အဲ့ဒါဆိုပါတော့ကရိယာဘောပေါက်လားဗျာဟုတ်ဒီမှာလည်းပဲသူ့ဥဒ္ဒါနဲ့အထာဒါဘာပြောလို့ဘာပြောနေရလဲဆိုတော့ဒီကိုပြောချင်တာကပါဠိဘာသာမှာတခြားဘာသာနဲ့မတူတာတစ်ခုရှိတယ်ဝပ္ပလိဆိုတဲ့စကားလုံးတွေရဲ့နေရာထားတွေကမငြိမ်နိုင်ဘူးမရကရိယာလည်းရှေ့ရောက်လိုက်ဟိုကတာလည်းရှေ့ရောက်လိုက်ဒီလိုမျိုးတွေပုံစံတွေမငြိမ်ဘူးဒါကြောင့်မလို့အနေပေးတဲ့အခါမှာအစိမ်တွေပြန်တက်နေတာလားဗျာဟုတ်ကဲ့ဒီမှာဆိုရင်သူ့ဥဒ္ဒါလို့စတာနော်သူ့ဥဒ္ဒါကောင်းစွာပေါ်တော်မူအကုန်ပြီးဆိုတော့ကဲဝဆတ်တက်ရဲ့အနဲ့ကရိယာအလက်ကလေးပုံနေဘူးလားပေါ်နေတယ်ဒါအဲ့ကောင်ကရိယာဖြစ်လာတွေ့လားဗျာကရိယာအစာသုံးရောက်နေတွေ့လားအနဲ့ပြီးတော့နောက်ဆုံးပြရမှာနော်ဒါမှကရိယာတွေဟာအစာပဲပြီးအလဲပဲထားတာအနဲ့ပြီးတော့ဘယ်မှာပြီးမလို့နောက်ဆုံးပြီးအဲ့လိုလိုက်ပြင်ရတဲ့ဒုက္ခတွေတစ်ခုရှိတယ်ဟုတ်လားဗျာအဲ့တော့အထာဆိုတာဘာလို့လဲအနဲ့တရက်ကိုပြောတာဟောသူလည်းပထမဘုပဲလေတွေ့လားဗျာသူလည်းပထမဘုပဲပထမယောဂိပတ်ဘုအောင်လည်းပထမယောဂိပတ်တော့ပထမယောဂိအထာဆိုတာအနဲ့တရက်ဖြစ်နေတယ်ဗျာအဲ့တော့အထာကိုဆိုတော့ကရိယာနဲ့ပြီးလို့မရဘူးနော်ဟုတ်အနဲ့တရက်ကိုပေါ်လာတယ်ဟုတ်လားဗျာကရိယာဆိုတော့သွားတယ်လာတယ်စားတယ်တောက်တယ်မှာကရိယာလေဟုတ်လားဘာအနဲ့တရက်ဆိုတော့ကရိယာနဲ့ပေါ်လာကရိယာတော့မပါဘူးလေဒါဆိုသူ့ဥဒ္ဒါနဲ့အထာပထမနှစ်ပုဒ်ဖြစ်နေပြီဘယ်ကောင်ကရိယာတော့ဆိုတော့ဓာတ်နဲ့တန်ပါလာရှာတယ်ဗျာသူ့ဥဒ္ဒါကောင်းစွာဟောတော်မူအပ်ကုန်ပြီဝဆတ်တဲ့အနဲ့ပါလာတွေ့လားဗျာဒါဆိုအဲ့ကောင်ကရိယာတွေ့လားဗျာဒါဖြင့်ကရိယာဘုကိုရှာတဲ့အခါမှာအာရှဘုရှာရင်တော့အာရှဘုပါရင်တော့အာရှဘုကရိယာလို့မှတ်ဟုတ်လားနော်အာရှဘုမပါရင်တော့ဘယ်လိုလုပ်ပထမဘုဒီကရိယာပထမလည်းနှစ်ပုဒ်ဖြစ်နေတယ်ဆိုရင်နဲ့တရတ္တန်အမိနာမတရတ္တန်ထွက်လာရင်ပါတော့ကတ္တာဓာတ်နဲ့တန်ထွက်လာရင်ကရိယာဒါပေမဲ့သုဒ္ဓနဲ့အထာကိုဦးဇင်းတို့ကရိယာနဲ့ကရိယာနဲ့အဲ့ဒီကတ္တာကထွက်ရပါလားဗျာဟုတ်ဘောပေါက်လားဗျာဒီနေရာမှာကျတော့ဦးဇင်းတို့သုဒ္ဓကတာပစ္စည်းကံဘောရှိလို့အထာကကတ္တာဖို့ကံဖို့ဗျာလားဗျာအထာအနဲ့တိုးသည်ဆိုမှတ်မရအောင်နော်
多大嘛？刚好我家平地新疆，姑妈8岁在面，18岁他妈不过，那都高路不一样，哪边？我报哪边？这旧的也都高，今年嘛叫旧路比过，18的不差的比例的哪边？那边哪个这样的？哎，那我家西个路线呢？巴黎马路走完了，可以啊，这路呢，那我家的其他的哪边？我本来我家路边没有。那我家路面没有，那我家，老那我家都是没，那我家对，江珠边多，江珠边多，江珠边多是什么啊？这人没明白的，江苏路线多大收呢？巴黎标的，就是路线。哎，这长松呢，把这个标了，等你那边你谈那高档的产品就那边。这长松呢，标了喏。江珠边多，我家go，江珠边呀，把那东西，不离波个，江珠边个，不离波个，我家路快没弄，不离哈拉波个我家，不离哈拉波个我家那个。ပရိဟာရဘောကဝကြဟု၎င်းပြောလို့လည်းအမှန်ဦးဇင်းတို့ဘာမှအမှန်ကအချက်ဖို့လည်းမပါဘူးပထမကရိယာလည်းမပါဘူးလို့လားဗျာဟုတ်အဲ့တော့ကရိယာဘာမှတော့ကြဆိုတော့မလုံးမရဘူးနော်အဲ့တော့သူ့နေရာနဲ့သူလုံးကြပါတချို့ကကရိယာဘာမှတော့ကြဒါပြောလို့ဗျာအင်္ဂလိပ်တွေမှာအဲ့လိုပဲဘာတစ်ခုဘာမှတော့ကြစနေတစ်ခုဒီလိုလျှောက်ပြောတာလို့အဲ့လိုတော့မကန်ဘူးလူကအချင်းကြီးအားဖြင့်ပြောင်းလဲတယ်ဆိုတော့သိရတယ်ဗျာကဲဦးဇင်းတို့ကနွားတို့တော့ဘယ်လိုရတာရှိလို့ဗျာစိတ်တွေ့လားဗျာအဲ့ဒါဆိုဒီနေ့နွားတို့ဝယ်ခဲ့နောက်နေ့တော့မှသွားတော့ကြည့်ပါဦးချင်းနေတယ်အဲ့လိုစွတ်မပြောအောင်တွေ့လားဗျာနွားတို့ကမြုပ်မထားခင်မှာတောင်းလို့ရှိရင်ရေတခြားအလေးဟိုကအဖတ်တခြားမဖြစ်ခင်မှာတောင်းလို့ရှိရင်စိတ်ပဲတွေ့လားဗျာချင်းတော့မှတောက်လို့ရှိရင်ချင်းတယ်တွေ့လားဗျာနောက်တော့ရတာမျိုးပြောတွေ့လားဗျာဒါတော့မှတရားနဲ့တိုင်းချိုးတယ်လောက်မှနော်အဲ့လိုတော့ဘောကြအောင်ဗျာဘူးသေးတော့မကန်အောင်နောက်တော့ဝကြတယ်ကြောင်းကျိုးပြတော့ဝကြကိုပရိယာရဘောကဝကြကိုကောပြီလားဗျာနောက်ဆုံးအဖြေဝကြကိုနောက်ဆုံးအဖြေဝကြကိုအဖြေပါဠိဘာသာလို့ပြောတော့ပရိယာရဝိတ္တစနာတွေ့လားဗျာဟုတ်မျက်စိလှည့်လာရင်နော်ဟုတ်ကဲ့ဆံသားအဲ့လိုလေးနာမည်လေးအမျိုးပြောင်းတော့လို့ဦးဇင်းတို့မှာခက်တယ်လို့ထင်တာဗျာနားလည်လားဗျာပရိယာလို့နားလည်မခဲ့ဘူးဘုရားတို့တကယ်ကြောင်းပြတာကပု္ပ္ပာနဲ့ဝိသေသနာဘာလဲတော့ဗျာပု္ပ္ပာနဲ့ဝိသေသနာမလို့နော်တာကြီးလေးကြံကြံမစိုးလို့ဝိတ်ဖတ်ပြတာဗျာပု္ပ္ပာနဲ့ဝိသေသနာတွေ့လားဗျာတကယ်ကွဲရတာလည်းရှိတယ်နော်မကတ္တမပါဏဘာညာလို့အဲ့လိုပါလာလို့ရှိရင်ဦးဇင်းတို့အဲ့ဒါပု္ပ္ပာဝဲကြပု္ပ္ပာဝဲကြနောက်ကဝိသေသနာဝဲကြလို့တကယ်ကွဲရတာနော်ဒီနေရာမှာကျတော့သူကပု္ပ္ပာကိုလို့သုံးတယ်လို့သုံးတော့သောရဏဝကြစတုကဝကြထုတ်တဲ့နေရာမှာပု္ပ္ပာဝဲကြလို့အများသိတဲ့ပု္ပ္ပာဝဲကြဘယ်လိုသုံးတော့သောရဏဝကြဒီမှာအများကြီးတဲ့အဖြေဝိသေသနာဝကြကိုဒီစတုကမှာကျတော့ဘယ်လိုသုံးတော့ပရိဟာရဝကြတွေ့လားဗျာဒီနေရာမှာဦးဇင်းတို့ဝိသေသနာဝကြလို့ဖြေရင်ဣတိပု္ပ္ပာဤသို့မေတော်တတိရှိသောဣတိဤသို့ဝိသေသနာဖြေတော်မူသည်နဲ့ကြားဘူးလားမလားဗျာတော့ပေါ့လားမှန်တယ်ဖြေလို့မရဘူးတွေ့လားဗျာဘုန်းကြီးတွေမှာအဲ့လိုစကလုံးအစွမ်းတော်အားကြီးတယ်ဗျာဆရာဘုန်းကြီးတွေကျမ်းပြတဲ့ပုဂ္ဂိုလ်သူတို့ပြောတဲ့အတိုင်းကိုတစ်ထပ်တည်းကြားနေတာဟာဝိသေသနာနဲ့ပရိယာဆိုတစ်ထပ်တည်းပဲဗျာအဖေအဖေပဲဗျာတွေ့လားဗျာကြားဘူးတော့တစ်ထပ်တည်းကြားတယ်အဲ့တော့မဟုတ်စကလုံးအစွမ်းတော်အားကြီးတာဗျာစာချတဲ့ပုဂ္ဂိုလ်ကျမ်းပြတဲ့ပုဂ္ဂိုလ်သူတို့ပြောတဲ့အတိုင်းမှမှန်တယ်သူအဲ့လိုကဲအဲ့ဒါဆိုတပည့်တော်ကဦးဇင်းတို့ကမြတ်စွာဘုရားဦးဇင်းတော်ဘုံတော်လို့ပြောတယ်တပည့်တော်ဓာတ်ဘလို့ပြောမယ်လွဲလားလွဲပြောတော့တပည့်ကြီးလို့ပြောမယ်မှားသွားလားမှားဘူးဒီကောရမဘုရားတည်းပဲတစ်ထပ်တည်းကြောက်ကြဗျာကြားတယ်သူတို့အဲ့လိုမရဘူးတနည်းပြောရင်သူတို့ကိုယ်နဲ့ကဝေဝပရိယစကလေးဆိုတဲ့ဝေယစနာဟာရနိတိမကျွမ်းကျင်ခြင်းကြောင့်သူတို့ပြောတဲ့အတိုင်းကိုပဲရေးမောက်မှတ်ပေးတာနားလားမရဒါပြဒီနေရာမှာအဖေဆိုတာဦးဇင်းအင်္ဂလိပ်မှာရှင်းတော့ answer the question ဆိုတာဟုတ်လားဗျာ
answer နဲ့question ဆိုတာပု္ပ္ပစာပေါ့ဒီလိုလေးသူကပြောတယ်ဒီမှာကြတော့သူမရဘူးဝိသဇနာဖြစ်လို့မရဘူးဘယ်လိုဖြစ်မလို့ပရိဟာရဝကြပရိဟာရဝကြနောက်တစ်ဆင့်ဒီကောင်တင်းချမ်းမိတာရှိတယ်အဲ့ဒါတမတ်မရဘူးလို့ပြောတာနော်ဒီစတုကဝကြသည်ဝိဝကြဘဝကြလို့မရတာမဝနာကရဝကြအဝကြတယ်တာမဝနာကရဝကြအဲ့ဒါဒီအပြန်လာပြောပြမယ်ကရဟတာမဝနာဝကြဗါတယ်တော့ကရဟတာမဝနာဝကြအဲ့လိုအပြောင်းလဲဖြစ်နိုင်တယ်နော်အဲ့ဝကြဝဲတွေကသူသင်ပေးပြီးပြီဗျဒါဒီနေရာမှာကမနေ့ကလေးအဆုံးမသက်သေးလို့ဒါပြောပြတာဒီနေရာမှာဂါမြေဝကြကိုနမူနာထားပြီးတော့ဂါမြေဝကြကဘာဖြစ်တုံးဆိုတဲ့ခါကျတော့ဂါဆိုတော့တဝက်ကြတဲ့လူလိုနဲ့နောက်မှဟိပတ်ပါတော့ထောက်ဆောက်တော်အပြင်ကာရဏဖလားလို့ထပ်ခွဲရတယ်လို့အလားတူထို့တူရလာဗျာကရတမဝနာကရဝကြတွေမှာလည်းဤသို့စရုကဝကြနာမယ်နောက်တနည်းခွဲနိုင်တယ်လို့ဒီကိုသတိပေးခဲ့တယ်နော်ဟုတ်လည်းမှတ်ကြကြနောက်လာလိမ့်မယ်ဆိုတော့နောက်မှအဲ့ဒါမျိုးလေးတွေကြံတတ်တဲ့နေရာမျိုးလေးတွေကိုတောင်းစီမောင်းစီပြေးခြင်းအဲ့လိုတော့သိရတယ်နော်နောက်ဆုံးအဖြေဝကြကိုဗါတယ်တော့ပရိဟာရဝကြပရိဟာရဝကြဖြစ်လကောဒီလာဗျာဟုတ်ကဲ့ထပ်စိတ်၍ထပ်စိတ်၍တော့ထပ်စိတ်ရသေးရနော်ထပ်စိတ်၍ဝကြအမိ၄မျိုးပေးပါဒီမျိုးနဲ့ပါလာစံသားမရတော့ဝကြအမိ၄မျိုးပေးပါဦးဇင်းတို့ရေပုံရအဖြစ်တော့ဦးဇင်းတို့ဘလို့တတ်မလို့ဆိုတော့မကြံအောင်မဖြစ်တတ်ဘူးဆိုရင်တော့တနည်းရတော့ပြီးတယ်ဟုတ်လားဗျာဒီနေ့ဥမာမြေခေါင်းငယ်ဝကြကိုပြန်ကြည့်လိုက်ခေါင်းငယ်ဝကြကအထက်ကသူဝုဒ္ဒတော်ဆိုတဲ့ဟိပတ်ရဲ့အကျေပြတော်လို့ဝိထာရဝကြတွေ့လားဗျာအဲ့တခုတော့အချမ်းပြောထားတယ်တော့လားဗျာအဲ့လိုမဟုတ်ဘူးသူရဲ့ကရဲ့ဝကြကိုထောက်တာပုံများတယ်ဒါဥစဉ်တို့ဒါမကြောင်တာတကယ်တော့မန္တုကဂရိကလေးနဲ့ဓာငယ်ရနဲ့ကာကြီးကိုကြော်ထားလိုက်လို့သင်္ကေတဝိဇ္ဇာဖြစ်သွားတာတွေ့လာပြီလားအဲ့လိုမဟုတ်ပဲနဲ့ဥစဉ်တို့အစင်အတိုင်းပေါ့အစင်အတိုင်းကြည့်မယ်ဆိုရင်ဓာငယ်ရလမ်းထောက်မယ်ဆိုသူရှိရခါကွေးလေးလမ်းထောက်မယ်တွေ့လာပြီလားခါကွေးလမ်းထောက်တော့ခါကွေးကသူစနာတော်ရဲ့အခွင့်မှတပါသူဝဒတော်ရဲ့အခွင့်ကိုဓာငယ်ရသူဝဒတော်အခွင့်ဆိုတာတွေ့လာပြီလားဒါပြင်ရှင်းတော့တော့ပက္ခန္တရာဖြစ်နေပြီလားဖြစ်နေတယ်အနည်းဆုံးရှိရကတ်ရဝက်ကြောက်ထောက်ပါတွေ့လားဗျာအဲ့လိုဆက်ဆက်လာမယ်ဆိုလို့ချင်းဝက်ကြကြော်ခဲ့သည်စီတော့ကြော်ပြီးတော့လည်းထောင်းနိုင်တယ်တွေ့လားဗျာကြော်ထောက်တဲ့ဝက်ကြသည်ဝက်ကြတရားမှာဦးဇင်းတို့တဝက်ကြောက်လို့ရှိတတ်တယ်အဲ့ဒါနော်အဲ့ကြောင့်မကြောက်ပါနဲ့အဲ့လိုကြော်ထောက်တာဒီတော့ဟာတို့အတိုင်းအကုန်ချောင်းလုံးနေရမှာလားထင်မစိုးလို့ရေပုံလာအားဖြင့်ဝက်ကြခွဲလို့မယ်ဆိုရင်ရှေ့ဝက်ကြတဲ့နောက်ဝက်ကြကတ်ပြီးတော့ထောက်စားတာတွေ့လားဗျာဒါပြင်ဂါငယ်ဝက်ကြသည်ကရကသူ့ရဲ့စီကရကဘယ်လိုလဲခါခွေးခါခွေးလားသူစနာတော်ဟိပတ်ကိုဖွင့်တာလားသူစနာတော်ဟိပတ်ကိုဖွင့်တာသူစနာတော်ဟိပတ်ကိုဖွင့်တာတွေ့လားဗျာဟုတ်တော့ဂါငယ်ကတိုးတတော်ဟိပတ်ကိုဖွင့်တာဟုတ်လားဗျာဖွင့်ချင်းတူလားမတူအဲ့လိုမတူလို့ချင်းပက္ခန္တရာတွေ့လားဗျာပက္ခဆိုတာနောက်တစ်ပုတ်အန္တရနောက်တစ်ပါးဖွင့်တာမတူဘူးတဲ့သူတို့ပြောတာနော်ပက္ခန္တရာအသေးပဲလေနားလည်ပါဗျာနောက်တစ်ပုတ်ဖွင့်တာမလို့ဆိုလိုတာဗျာဦးဇင်းတို့ကြတော့ဒီနောက်တစ်ပုတ်တွေမကြည့်တော့နဲ့ကျွမ်းကျင်ကြည့်ရင်ပေါ့ပုဒ်တခုကိုဝိဇ္ဇုဆိုတယ်နောက်တစ်ခါအရာကောက်တယ်ဝိဇ္ဇုကအဖွင့်နောက်တစ်ခါကျတော့အရာကောက်ဖွင့်ဆိုတူလားတူအဲ့လိုဝိဇ္ဇုဝဆန္ဒထအဖွင့်နဲ့အရာကောက်ဖွင့်မတူရင်လည်းအဲ့ဒါပါပဲလို့ပက္ခန္တရာဝကြဟုတ်လားဗျာနောက်ပြီးတော့ဝိဇ္ဇုတစ်ခုကိုပုဒ်တစ်ခုကိုပဲတဏီကနဲ့ဝါရီနဲ့ပေါက်ပြီးဖွင့်တယ်ပြဥမာပဲဒီလိုပြောပြရမယ်စိန်သေးတီစိတ်တယ်ဗါတဲ့တော့စိန်သေးတီစိတ်တယ်စိန်တင်တိဧဒေနကရဏဘူရိတံပြုဒ္ဒဓမ္မကရဏဘူရိနာတိဝါစိတ်တံဟောအမဣဒေနာလားကရိုင်းလားကရိုင်းစိတ်တီလားကတုတာရဏလားကတုတာရဏအမစိတ်တဲ့ဘုပဲနော်ဟောအဲ့ဒါကိုပဲအဲ့လိုဝိဇ္ဇု2နည်း3နည်းဖွင့်ခဲ့ရင်အဲ့ဝိဇ္ဇုတစ်ခုနဲ့တစ်ခုမတူခြင်းကြောင့်ဝိဇ္ဇုနောက်တစ်နည်းကနောက်တစ်ပါးဖြစ်သွားခြင်းကြောင့်သူလည်းပက္ခန္တရာတွေ့လားဗျာပက္ခန္တရာနားလည်အောင်နော်ဟုတ်ကဲ့ပက္ခန္တရာကိုအတိများတာကတပုတ်ပြီးတပုတ်ဖွင့်ပုတ်ချင်းမတူပက္ခန္တရာကအတိများတယ်တွေ့လားဗျာနောက်ထပ်ပက္ခန္တရာဖြစ်စရာတွေကတနက်ပြီးတနက်ဖွင့်နေတယ်ပါပဲလို့ပက္ခန္တရာ
ဝိဂျိုပြီးတော့ဝဆနထဝိဂျိုပြီးတော့ဝိဂျိုဝဆနထပြီးတော့အရာကောက်ပြောင်းဖွင့်လည်းပါပဲတော့ ပက္ခန္တရာ အဲ့တော့လေနောက်တမျိုးအန္တရာဆိုနောက်တစ်မျိုးဖွင့်တာပဲကွာတွေ့လားဗျာ ဟုတ် နောက်တစ်ခါအဲ့ဝိဂျိုကိုပဲကတုတာရဏနေပြီးတော့ကရဏတာရဏနောက်တစ်နည်းဖွင့်မယ်ဆိုရင်ပါပဲတော့ပက္ခန္တ ပက္ခန္တ ရာ ရာပဲ နားလည်လားဗျာတဏီကာပြပက္ခန္တရာဗါတဲ့တော့ တဏိကာပြပက္ခန္တရာ တဏီကာပြ ပက္ခန္တရာ တပုတ်ပြီးတပုတ်ပြ ပက္ခန္တရာ ဝဆနထပြီးအရာကောက်ပြ ပက္ခန္တရာ ဘောပေါက်လားဗျာ ဟုတ် အဲ့လိုလေးတွေလည်းနည်းနည်းသဘောပေါက်ဖို့ဗျာအဲ့ကြတော့အတူတွေကများတော့ပက္ခန္တရာဝါကြဖျားတာတွေကများလိမ့်မယ်လားဗျာ ဟုတ် များလိမ့်မယ်အဲ့ပက္ခန္တရာရှင်းတယ်နော်ဒါပေမဲ့အဲ့လိုထောက်စားတဲ့အခါမှာဒါတော့အများကြီးတကယ်ကြီးလားလို့တို့ထင်မစိုးလို့ဒီနေရာမှာဒီကျုံလို့သာပြလိုက်တာလေနေရာနဲ့အဲ့လိုမဟုတ်ဘူးဗျနေရာနဲ့ရှင်းတော့ထောက်စားလိုက်ရင်တစ်ခုတော့ဖြေရတာများတယ်ဟုတ်လားနော်အဲ့လိုလည်းမှတ်ကြအောင်အဝကြအကောင်တင်ပြီးပြီဒါသူ့နေရာနဲ့သူရောက်လာတော့သူ့ပု္ပ္ပစာနေရာရောက်လာလို့ဒါသင်တာအဲဝကြအနေလေးမျိုးပေးပါအဲ့လိုမျိုးနှစ်ဆင့်ဖြေရတာလေးကရှားချောင်းပြောပြတာနော်ဟုတ်ကဲ့ဝကြတော့ငါးဝကြမှာနှစ်ဆင့်ဖြစ်နေလို့ဗျအဲ့ကြတော့နံပါတ်3မှာအဲ့လိုဝကြတွေကိုအပြေးပေးခိုင်းပြီးလို့ရှိရင်အကြောင်းပြရေးပေးခိုင်းတာရှိတယ်ရိုးရိုးပေးခိုင်းတာရှိတယ်ရိုးပေးခိုင်းတာဆိုလို့ရှိရင်ဒီလိုအဲ့ဝကြတွေပြန်ကြည့်တယ်ဒီလိုပြန်ပြောအောင်ဗျာကာကြီးဝကြတွေပက္ခန္တရာဝကြဗါလဲတော့ ကာကြီးဝကြတိပက္ခန္တရာဝကြ ဘာလို့ပက္ခန္တရာဝကြလို့ပြောတာလဲဆိုတော့အရှိမဒီလိုဆိုခဲ့ပြီလေဗျာဝိဝိဒဝိနေယနာဝိဒဝိနေယနာတော့ဟုတ်လားဗျာဝိဝိဒဝိတေတာအယတော့ဝိနယနာတော်စီဝကာယဝါစာနံဝိနယတဝိဒွေအယံဝိနယောဒီအခါတော်ဆိုတဲ့အဲရှင်းရဝိနည်းရဲ့အဓိပ္ပာယ်မှာတပါသုတ်တံအဓိပ္ပာယ်ကိုနောက်တစ်ပုဒ်ကိုပြောင်းပြတာပေါ့ဝိနည်းပုဒ်မှာတပါသုတ်တံဘုလို့ပြောင်းပြတာပေါ့ပက္ခန္တရာဝကြတွေ့လားဗျာဘာမှပြောနေတယ်ကာယဝကြပြီးလို့ရှိရင်ဦးစင်နောက်တစ်ပုဒ်ကိုစောက်ခွင့်လာလေးဗျာကာယဝကြကိုမြင်ပက္ခန္တရာတန်းလို့နားလည်လားသို့တော်ချွင်းချက်ပြောလိုက်ပါလားအေးဝံကနေစရဆိုလို့ရှိရင်ဤတို့ဘာကိုဆိုပြီးအခုခါဘာကိုပြမယ်လို့ပြောလို့ရှိရင်တော့ရှင်းတော့ဝကြဆက်ဆက်ပြတော့ပါတော့အဲ့လိုကာယဝကြမြည်ကြတော့လူတန်ဒီဝကြဘာဝကြလဲ နုတန်ဒီဝကြ အဲ့လိုအေးဝံစတာအေးဝံဣဒာနေစတာမဟုတ်တဲ့ကြံတဲ့ကာယဝကြမှာကင်ပြီးပြီဆိုလို့ရှိရင်အများတိုင်းပက္ခန္တရာတွေ့လာတယ် ဟုတ် ကင်ပြီးနော်ဘူးသေးကင်ပြီးတကယ်လို့အဲ့လိုအေးဝံဤတို့ဘာကိုပြပြီးမယ်လို့အလူတန်ဒီများပြောလာခဲ့သည်ရှိတော့အဲ့ဒါဆိုရင်တော့ဘာဝကြလို့ပြင်မလို့ပြကာကြီးကို နုတန်ဒီဝကြ ဒါနဲ့အဲဒီကာယဝကြမှာပက္ခန္တရာဝကြနဲ့လူတန်ဒီဝကြဒါပဲရှိတယ်ဟဲ့လားဗျာ ဟုတ် အဲ990နဲ့အဲဦးဇင်းတို့ပါတရားမှာပေါ့69ကိုကအဲ့ဒါပက္ခန္တရာပဲဖြစ်မယ်ဟဲ့လားနော် ဟုတ် အဲ့လောက်လဲသူများတယ်အဲကြတော့အကြောင်းပြချက်မှာဘာပဲဖြစ်မယ်နော်ကာကြီးဝကြတိပက္ခန္တရာဝကြ ကာကြီးဝကြတိပက္ခန္တရာဝကြ ခါဝဝကြတိဝိထာရဝကြ အာဝဝကြတိဝိဒါရဝကြ အကြောင်းပြချက်ပါဘူးနော် ဟုတ် ရင်ကိုထောက်၍ကာကြီးဝကြတိသင်္ခေပဝကြ ဒီဝဒရေကာကြီးဝကြတိသင်္ကေပဝကြ ရောက်လားဗျာ ဟုတ် အမှန်တော့တကယ်ပြတဲ့နာကာယဝကြနဲ့ပါတော့အတ္တနာသုစနာတော်သည်ဟုတ်လားဗျာတို့တော့မလုပ်တော့ဘူးတော့ဒီကခကနဲ့မကိုင်တော့ဆိုတော့အဲ့ဒီအသေးစိတ်တွေမကိုင်တော့ဟုတ်လားဗျာ ဟုတ် ရင်ကိုထောင်၍ကာဝကြသည်သင်္ကေပဝကြ ဒီဝဒရေကာဝကြတိသင်္ကေပဝကြ ဆုံးတော့ပက္ခန္တရနော် ဟုတ် အခုနောက်ကဝိဇ္ဇာတော်ထောက်တော့ဘာဖြစ်သွားပြီတော့ သင်္ခေပဝကြ တော့ပေါ့လားဗျာ ဟုတ် ကာဝကြသည် ဘာဝကြတိ ကာကြီးကိုနားထောင်မှာဆိုပါတော့ ဝိထာရ ဝိထာရ ဝိထာရဝကြ ကာကြီးကိုကျေချက်တာလေ ဟုတ် ကာကြီးကိုနားထောင်ရင်ဘာဝကြ ဝိထာရဝကြ ကာကြီးကိုနားထောင်ရင်ဘာဝကြကာကြီးကိုနားထောင်ရင်ဘာဝကြကာကြီးကသူစနာတော်ဟိဘရဲ့အကျယ်လေး ဟုတ် ခဏကသူဥဒ္ဒတော်ဟိဘရဲ့အကျယ်လေးဗျာ ဟုတ် သူစနာတော်ဟိဘရဲ့အကျယ်မှတပါသူဥဒ္ဒတော်ဟိဘရဲ့အကျယ်တပါကိုပြဆိုတော်ကြောင်းလေပက္ခန္တရ ပက္ခန္တရာဝကြ ကာငယ်ဝကြသည်ပက္ခန္တရဝကြ ဘာဝကြတိပက္ခန္တရာဝကြ ရင်ကိုထောင်၍ခါကွေးဝကြသည် ညောရရေဘာဝကြတိ ပက္ခဝကြ ပက္ခဝကြ ဘာဝကြတွင် ဘာဝကြတွင် အကြောင်းပြချက်တွေပါတော့နော်ဒီတနေ့လည်းအဲ့လိုနာမည်ပြီးပြီးတော့ဦးဇင်းတို့အဲ့ဒါအမှတ်ရသွားလို့ရှိတယ်ဟုတ်လားဗျာ ဟုတ် ဘာဝကြတွင် ဘာဝကြတွင် ဘုရားစစ်တာအထာသည် သောရတသတိ နောက်ကတတဝထောင်းဘာဝကြ ဖလာဝကြ တတာဘာဝကြ
Karana waja. Đúng là bia. Đó là waja truyền. Thang waja truyền. Buddha Siddha Athadi. Buddha Siddha Athadi. Phala waja. Phala waja. Vinayisataya nulo mena. Vinayisataya nulo mena. Buddha Dadi. Buddha Dadi. Karana waja. Karana waja. Đúng là bia. Trong gia đình mà bài ở đây mới phía nó. Trong gia đình bài nó trong gia đình bia đó là bia. Đó là sĩ bia waja thì ông bia là nó luôn luôn bảo bia. Ai chúng ta khao cái chuyện khao cái mà khao cái chuyện khao cái mà. Nó waja chuyện nó waja bia. Tôi chỉ muốn áp dụng nó uống bút là sinh ra lại khao mà. Ai áo waja cho waja là chỉ biết ra được cái là bia. Ai thì anh đi chạy theo waja bia lấy về. Tôi bảo là bia. Đó sĩ bia bảo sĩ bia đó nó. Đặc biệt làအဲ့ဒီနံပါတ်3မှာမိကုန်းတစ်ခုရှိတယ်ဝကြခွဲနဲ့စာဆက်ဘာလဲလို့ပြ Wajaခွဲနဲ့စာဆက် ဝကြခွဲနဲ့ စာဆက် စာဆက်ဆိုတော့မှာဟုတ်တတ်တာတဲ့ဟောတော်မူသည်အဖြစ်ကြောက်တယ်အဲစာဆက်ဆိုလို့ရှိရင်ဝိဘတ်ကိုကြည့်ပြီးစာဆက်မှာလားဝိဘတ်အနက်ကိုကြည့်ပြီးစာဆက်မှာလား ဒီကနေ့ကိုကြည့်ပြီးစာရမှာ ဟောတော်မူသည်အဖြစ်ကြောက်လို့ကြည့်မယ်နော် ဟုတ်ကဲ့ ကြောက်ဆိုလို့ရှိရင်ငယ်လာကြီးမှာကြတော့တတိယဝိဘတ်ကိုကြောက်လို့ပြီးဟိတ်အနဲ့လို့ပြရတယ်ဟိတ်တို့ထေစာဟုတ်လားဗျာတမအိပင်စမီဝိဘတ်ကိုကြောက်လို့ပြီးကာရဏအနဲ့လို့ပြရတယ်ကာရဏထေစာတွေ့လားဗျာတတ္တမိဝိဘတ်ကိုကြောက်လို့ပြီးရင်ကာမကရဏနိမိတ္ထေသူတတ္တမိတို့ကိုထောက်ပြီးတော့နိမိအနဲ့လို့ဖြေမှအမှတ်ရဟုတ်လားဗျာငယ်လာကြီးနော်ဘုရားတို့စာကြရမ်းရောက်တော့အဲ့လိုမဟုတ်တော့တတိယကြောင့်ပဲပြောပင်စမီကြောင့်ပဲပြောတတ္တမိကြောင့်ပဲပြောဟိတ်အနဲ့လို့ဖြေတယ်ဘယ်လိုဖြေတော့ အဲ့နဲ့လို့ဖြစ်တယ် ပြောင်းလာပြလာဦးစေဦးဇင်းတို့ဒီမှာပြောင်းလာတာလေနော်အများကြီးပြောင်းလာတော့မဟုတ်ဘူးတစ်ခုတလေပေါ့ဗျာအဲ့ဒါပြောင်းသွားတယ်အဲ့သုံးမျိုးမဖြစ်တော့ဘာပဲဖြစ်မလို့ဟေးဘယ်လိုဖြစ်မလို့မရသို့တော့ဝကြအမိပြတဲ့အခါကျတော့ဟိတ်လားကာရဏဝကြတာ ကာရဏဝကြ လို့သူနဲ့လည်းသူတည်ဦးနော်ဝကြအမိပြလို့ချင်းကြောင့်ဒီဟိတ်ဝကြလားကာရဏဝကြတာ ကာရဏဝကြ ဘာသာဒီကတော့ဖိတုဝကြလို့သုံးတာရှိတယ်ဟုတ်ဗျာဘာသာဒီကဘယ်လိုသုံးတော့ ဟေတုဝကြ ဆောင်းဝဲမှာအများမသုံးလို့ဒီမထည့်ပေးတာဟုတ်ရဲ့လားအများမသုံးကာရဏဝကြပလဝကြဒီလိုသုံးတယ်ဟုတ်လားဗျာဘာသာဒီဖိတုဝကြလို့သုံးတာလည်းရှိတယ်မှားလို့ဒီကိုပြောတာမဟုတ်ဘူးဒီခဏနာပြောတော့ accepted word ဆိုတဲ့အများသုံးတဲ့အများလက်ခံထားပြီးတာတွင်ကျင်နေတဲ့စကားလုံးမသုံးရတာဟုတ်လားဗျာအများမသုံးနိုင်ဘူးဦးဇင်းတို့သွားသုံးတယ်ဦးဇင်းတို့ယူလို့တော့ပြန်သွားအောင်ပဲแต่ဦးဇင်းတို့ကဟာညနေဆောင်ပြီကွာဒါဦးဇင်းတို့ပြောနေကြမှာလားညနေကြောင်သွားပြီကွာအဲ့တော့ဦးဇင်းတို့ကငါလည်းအလဲကတပ်ပါဆိုပြီးတော့ဟာဂေါ်ထုလေးရောက်ပြီကွာသွားပြောကြည့်ပါလားဘာဂေါ်ထုလိုတော့ကွာဒီကောင်ယူနေတာလားကွာပေါက်နေတာလားကွာဖြစ်တော့လားဗျာစိတ်ုံပို့တယ်ဦးလည်းလို့အားကြောင့်မလို့သူ့ညာနေသူတော့ဒီမှာကျတော့ကြောက်ဆိုရင်ဟေးကြောက်ဆိုရင်ဘာတော့ဟေးဆိုလို့ချင်းဖုန်းနဲ့သွားဆက်မယ်ဗျာဖိုလားဖလားဝကြဖလားဝကြမှာနောက်ဆုံးကရိယာဘယ်လိုလုပ်သုဒ္ဓတွေ့လားဗျာအဲကြတော့ဝကြကွယ်စာဆက်ဒါတွေမျိုးလုံးမေးတာနော်ဒါတွေကြားလို့ရှိရင်ဝကြကွယ်တာတွေကများပြီဆိုလို့ရှိရင်စာဆက်ကိုမမေးတော့ဝကြကွယ်ရတဲ့အနေငယ်လောက်ဆိုစာဆက်ကိုတဝက်တာပဲအမှတ်ပေးမှာတွေ့လားဗျာဗုဒ္ဓတာကကြောင့်ဝင်အနေပေးသောကြောင့်သုဝဒ္ဓ၌ဟေသုဒ္ဓကဟိတ်ဘူအဖြစ်ဖြစ်ဆက်အပ်၏ဟိတ်ဘူဆိုဟေးအကျိုးဝကြလို့ပြောတာဗျာနားလည်လားဗျာစာတော့ဟိတ်ဘူဆိုတော့ဘာမှမသိဖြစ်နေမှာတော့မြတ်စွာဘုရားဟာဒီကွာတဲ့ဒီတုတ်တတရားတွေကောင်းစွာဟောတယ်လို့ပြောနိုင်တယ်ကွာတဲ့ဘာဖြစ်လို့တော့လဲဝိနည်းစာတရားနဲ့ကြိုက်တယ်တွေ့လားဗျာအဲ့တော့ဦးဇင်းတို့တို့ကြုံနာမှုဝင်တာပါရမီနဲ့လို့ဒူးရေးပြီးတော့အဲ့လိုမဟုတ်ဘူးကိုနားနေတဲ့စကားပဲတာဗျာကိုနားနေတဲ့စကားကိုကြားရင်လို့ချင်းလိုက်မှကြည့်ဘောလို့မဟုတ်လားကိုချက်ရင်ယူရလိုက်ပေါ့အဲ့တော့ဗျာအပိုင်ပေးတော့တထိုင်ပေးတော့မဟုတ်ပဲနဲ့အပိုင်ပေးလို့ပဲနားတော့ဘုရားတရားဟောတာဆိုအပိုင်ပေးလို့ပဲမယူကြလို့အဲ့ဒီရမလားဟုတ်ကဲ့ဝကြကွယ်စာဆက်တဲ့အခါမှာဦးဇင်းတို့ဒီတန်ပန်ဒီပေါ့တန်ပန်ဒီပုတ်ကလွယ်လို့ရှင်ဦးဆုံးကရိယာမတော်ဆက်ရဟလားဗျာတန်ပန်ဒီကျတော့ဥမာဘိက္ခုတယဟန်ဤစီဝရသင်္ကန်းဆိုတော့ကဲယဟန်ဤဆိုတော့ယဟန်ဤဣဇလာပိုင်ရှင်လားပိုင်ရှင်ဒါလည်းသူစကြည့်လေပိုင်ရှင်ဆိုရင်ဥစ္စာပြဖို့လည်းမစပါလေဟုတ်လားဗျာသူ့ရဲ့ဥစ္စာပြတော့သင်္ကန်းတွေ့လားဗျာသင်္ကန်းအဲ့ဒါလူတွေဘုလို့ဘုခွင့်မရှိဘူးတိလားမရှိတဲ့လူတွေဘုခွင့်မရှိဘူးအဲ့လားဗျာဒါမို့ယဟန်ဤဥစ္စာကသင်္ကန်းပြင်ပရိက္ခရာပြောတာနော်တွင်ရတော့သီလသမာဓိပညာပေါ့ဟုတ်လားဗျာဦးဇင်းတို့က
တဘူထဲတော့မကြည့်နဲ့လေဗျာစီဝရဏရုပ်လားရုပ်ပိုင်းဆိုင်မှာဥစ္စာစွမ်းသင်္ကန်းကြောင်းစေးအဲ့လိုပြောတာနော်စိတ်ပိုင်းဆိုင်ရာကျတော့သီလသမာဓိပညာဆိုတော့ပရိယပညာတွေအပါအဝင်ပေါ့ဗျာဟုတ်လားဗျာအဲ့လိုလည်းနားလည်ကြအောင်ပေါ့အဲ့လိုမျိုးတာမန်ကြတော့ဘုရားဟိုမှာကြတော့တာမီတန်စာချရန်ကြတော့ဘယ်လိုဆက်တော့တန်ပန်ဒီဘယ်လိုဆက်တော့ဗျာတန်ပန်ဒီအဲ့လိုဆက်တယ်နော်ဟုတ်ဘုရားတို့အောက်ပိုင်းတော့ကတာမီဆိုတဲ့စက်တီကိုစာချရန်မှာဘယ်လိုပြောင်းလာတော့တန်ပန်ဟိုဘက်ကတန်ဆိုတဲ့ဥစ္စာကိုကြတော့ဒီမှာဘယ်လိုပြောင်းလာတော့တန်ပန်ဒီတော့ပေါ့လားဗျာဟုတ်အဲ့လိုတန်ပန်လေးကလွင်ကျန်တဲ့နေမှာကရိယာတော်ဆက်ဟုတ်လားဗျာဟုတ်အမကရိယာကိုလာချရတော့သုဒ္ဓစက်တဲ့အထက်ကကရိယာဘယ်လိုလို့သုဒ္ဓဒါဘုဒ္ဓတော်ဆက်ဆက်ပါဗုဒ္ဓတာကကြောင်းရင်းနဘေသောကြောင့်သုဒ္ဓနာဟေသုဒ္ဓကဟိဘောပိပိစာယီရောက်လားဗျာဟုတ်အဲ့လိုအနေကလေးတွေပြီးတော့ဆက်နောက်တစ်ခုလေးစကားကြည့်မယ်ဗျာသုဒ္ဓစတ္တအတ္ထကိုဆက်ဆက်ပါအတ္ထကိုဆက်ဆက်ပါဆိုတော့ဒီကိုပြောမယ်ဘယ်လိုအနေတုံးဆိုတော့သုဒ္ဓလားကံဟောလားအမတိမာတသကူမာပဝကြကံဖြစ်လေတာပစ္စည်းတိဟုသောဘာဝကံမေတုဒ္ဒတော့အရာကံလက်ကိုဟောတဲ့တာပစ္စည်းထင်ရှားရှိခြင်းကြောင့်အဲ့ဒါကံဟောဝကြဖြစ်နေတယ်တွေ့လားဗျာကံဟောဝကြဖြစ်နေတယ်ကံဟောဝကြဖြစ်နေတဲ့အခါကျတော့ကူမာပအဲ့မှာပါတဲ့အထာဆိုတဲ့ပရမဂုယောဂိဘက်ကိုအာထုထားတဲ့အဲ့အထာကိုကိုလို့ပေးပါတွေ့လားဗျာဘယ်လိုပေးရမှာတော့ကိုလို့ပေးပါကိုလို့ပေးတဲ့အခါကျတော့သူ့ဥဒ္ဒါနဲ့အထောက်ရှင်းကြည့်လိုက်ဗုဒ္ဓဆိုကြည့်လိုက်သူ့ဥဒ္ဒါလည်းပဲအာနဲ့ဆိုရတယ်အထာလည်းအာနဲ့ဆိုရတယ်တူနေဘူးလားတူနေတယ်ဆိုလိုက်တဲ့အခါမှာတူနေလို့ဗုဒ္ဓတွေ့လားဗျာကံလည်းဖြစ်တယ်ဗုဒ္ဓလည်းဖြစ်တယ်နော်ဟုတ်စာသင်သားတော်ဆက်ဆက်တဲ့ဆိုင်ကဘယ်လိုဆက်တော့ဆိုတဲ့အခါကျတော့ကိုလူပေးရင်ကမ္မကံကြီးဒီလိုဆက်မှန်ပါတယ်မှန်တဲ့နေရာမှန်တယ်ဗျာမရတဲ့နေရာမရဘူးတနည်းအားဘိက္ခုသူဘောဇီယမာနေသူမှာဘိက္ခုသူယဟန်တို့ကိုတယ်တွေ့လားဗျာဟုတ်ကံမဲမှလားဟုတ်ကံလို့ဆိုင်အမှန်မပေးဘူးနော်ဟုတ်လက္ခဏာဝန္တကံဗါတဲ့တော့လက္ခဏာဝန္တကံနောက်မှလက္ခဏာကရိယာရှိတယ်လို့တွေ့လားဗျာဟုတ်နောက်မှလက္ခဏာဘောဇီယမာနေသူဆိုတဲ့လက္ခဏာကရိယာဝန္တရှိနေသည့်အတွက်အဲ့ကောင်ကိုလက္ခဏာဝန္တကံဗါတဲ့တော့လက္ခဏာဝန္တကံဟုတ်ပါလားဟုတ်ဘိက္ခုသူကကိုတို့ကိုဟူ၍အနေပေးသောကြောင့်ဘောဇီယမာနေသူနဲ့လက္ခဏာဝန္တကံတွေ့လားဗျာဘောဇီယမာနေသူကလက္ခဏာဝန္တကရိယာဖြစ်ဖြစ်ဆက်ရည်ဒီလိုတော့တာနော်ကဲအဲ့ဒီမှာကံလို့ရုပ်မယ်နဲ့ရပါမလားမရဘူးကံလို့ရရမယ်ဟာလားဗုဒ္ဓကံလို့ရရမယ်ဟာလားတွေ့လားဗျာအဲ့လိုလက္ခဏာဝန္တကံလို့ရရမှာဟာလားဘောပေါက်လားအဲ့လိုပြန်ခွဲပါဦးဘောပေါက်လားဗျာဟုတ်ကဲ့အဲ့ဒီနေရာမှာကျတော့သူ့ဥဒ္ဒါနဲ့အထာစီဆိုလိုက်တဲ့အခါမှာဝုဒ္ဒဆိုကြည့်လိုက်ကတူနေတယ်ဒါကြောင့်ဝုဒ္ဒကံဗါလဲတော့ဝုဒ္ဒကံဆိုကြည့်လိုက်တဲ့အခါမှာတူနေတယ်ဝုဒ္ဒကံအရာကောင်းတဲ့အခါမှာလဲသူ့ဥဒ္ဒါကောင်းစွာဟောတော်မူအပ်ပြီဆိုတော့ဘာကိုကောင်းစွာဟောတာလဲအကျိုးစီးပွားတို့အောက်ကောင်းစွာဟောတာအကျိုးစီးပွားတို့ကိုသူ့ဝုဒ္ဒအရာအကျိုးစီးပွားတို့အတူတာရတော့စံသားလူကြီးနာသူ့ဥဒ္ဒါဆိုတာကောင်းစွာဆိုခြင်းရပါတယ်ကြက်ရှင်တွေ့လားဗျာဟုတ်ဝိဘတ်တုအရာတုသူ့ဥဒ္ဒါနဲ့ဝိဘတ်တုလားဘယ်သူတို့အထာအဲ့သူ့ဥဒ္ဒါမင်းသူ့ဥဒ္ဒါကိုကြည့်ပြီးကောင်းမှာလားဝိဘတ်တုနဲ့အထာကိုကြည့်ပြီးကောင်းမှာလားဝိဘတ်တုနဲ့အထာကိုကြည့်ပြီးကောင်းမှာသူ့ဥဒ္ဒါအရာအထာကိုကြည့်ပြီးတော့ဝိဘတ်တုအထာကိုကြည့်ပါကောင်းအကျိုးစီးပွားရေးအဲ့ဒီရပါလားဟုတ်အဲ့တော့နောက်တစ်ခါဘေးတဲ့ဘေးကိုလာမယ်ဗျာသူ့ဥဒ္ဒါမှာသူ့ပုပ္ပဝဆဒတပစ္စည်းဝဆဒကအတွင်းထားပြီးရေးတာမျိုးအန္တထတွေ့လားဗျာဟုတ်တာပစ္စည်းအပြင်မှာထားပြီးရေးတာမလို့ဘာရထားဟုတ်ပါလားဟုတ်နော်အမှန်ဆယ်တဲ့လူတွေလာမှလေးပဲရသုဒ္ဓ၌ဘာရထားတာပစ္စည်းရဘာရထားတာပစ္စည်းရပုံလုံးအရာပစ္စည်းအရာအရာတူတည်တာတဲ့ပုံလုံးအရာပစ္စည်းအရာတူတည်တာဒါဥပစ္စည်းရပြီးတော့ကြောက်စဉ်းစားနေတာလေးပဲရပစ္စည်းရပြီးပုံလုံးအရာပဲပစ္စည်းရပြီးပါတော့ပုံလုံးအရာပဲပုံလုံးလားသုဒ္ဓအရာပဲလားသုဒ္ဓအရာပဲသို့တော့သူ့တောင်ကိုကြည့်ပြီးတော့သူ့တောင်ကိုကောက်ရမှာလားဝိပတ္တုအထာကြည့်ပြီးကောက်ရမှာလားဝိပတ္တုအထာကြည့်ပြီးကောက်မှာဒါပြန်အမှန်မေးတာအဲ့လိုမေးတာနော်သူ့တောင်နဲ့ဘာယထအရာတွေ့လားဟုတ်ဆန်တော့ပြည်တော့အဲ့တော့ပြောစိတ်မကောင်းတာခဲနေရောဒါမှမဟုတ်ဒီခဏနာပြောတော့အခက်မကြားရဲ့ကိုယ့်အတွက်ဆရာရှိရမယ်ဒါမှမခက်အောင်သင်ပေးတဲ့ဆရာရှိရမှာဟုတ်လားဗျာဟုတ်ဒါ6ချက်နေဆရာမရှိဘူးအဲ့ဒါဆရာရှိတဲ့ချိန်နေကိုယ့်6ချက်နေဆရာမရှိဘူးအဲ့လွယ်ချင်လို့ရှိရတယ်သူ့ဒါအရာမြေလုံးကအထာကိုကြည့်ပြီးကောက်တယ်လို့
တာပစ္စည်းကိုမေးတော့လည်းပဲတပုံလုံးသိုးတောင်ပြီးတော့တူတူပဲတွေ့လားဗျာဟုတ်ကဲ့ဘာလို့ပစ္စည်းရကောက်လို့ရှိရင်တပုံလုံးရပြန်ကောက်ရတာလုံးနဲ့အစင်းသားလေးကိုလည်းတာပစ္စည်းရအဲဆိုတော့သူ့ဟူရဲ့နောက်မှာပဲတက်တာမလားတပုံလုံးပြန်ဖြစ်ဘူးလားဖြစ်တယ်တာတို့ကပြောတာအဲတာတဲ့သူ့တာပဲပြသွားတာပဲလေတာပစ္စည်းတက်လိုက်တဲ့အချိန်မှာဘာဖြစ်သွားပြီတော့သူ့တာပဲဖြစ်သွားတာတွေ့လားဗျာတော့ပစ္စည်းကိုခွဲပြီးတော့လေတတိဘာရထားကိုမေးတော့လည်းပဲတပုံလုံးပြန်မေးတာဟောပြန်မေးတာတပုံလုံးပြန်မေးတာသို့တော့အဲ့တပုံလုံးမှာဝိပဿနာပုံရှင်းစားကြည့်လိုက်အောင်တွေ့လားဗျာဟုတ်ကဲ့ဝိပဿနာပုံချင်းဝိပဿနာပုံကိုသွားကောက်ပါဒီမှာသူ့တာနဲ့ဝိပဿနာကဘယ်သူတော့အထာဒါဖြင့်သူ့တာနဲ့ဘာရထားအရာကျော်စီပါတို့ရ၏တန်းဖြစ်တာဗလားဗျာဟုတ်အဖေကဘေးမှာပါပြီးသားကြီးတန်းဆရာနာအကြည့်ဖြစ်တိုင်းရတယ်မကြည့်တိုင်းမရဘူးတွေ့လားဗျာဟုတ်အဲ့ဒါဘယ်လိုရမလားဟုတ်ကဲ့ဒါဖြင့်ပြောရမယ်နော်အထာလားတုတ်ကိုလားတုတ်ကိုဘာကံဗုဒ္ဓကံအဲ့လိုတွေထဲဟုတ်လားဗျာတုတ်ကိုရနေပြီးတော့ကမ္မကံမိအမှန်တော့ရမပြေဘူးဟုတ်လားဗျာဟုတ်မပြေဘူးပေါ့ဗျာသူကငါမပြေဘူးသူတို့ပေးတော့သုံးမိုင်နဲ့ဖြစ်သွားမှာလားနော်ဟုတ်အထာကတုတ်ကို၍အနဘေးသောကြောင့်အထာကတုတ်ကို၍အနဘေးသောကြောင့်သူဝုဒ္ဓ၌ဝုဒ္ဓကံသောဒါနဝုဒ္ဓကံဝိပတ္တုယဝုဒ္ဓကံဆိုကြည့်လိုက်တော့ဝိပမတူရင်အာဝုဒ္ဓကံဘောပေါက်လားဗျာဟုတ်နဂရံကိစ္စတိနဂရံမြို့တို့ကိစ္စတိသွား၏ကဲအဲ့နဂရံနဲ့နောက်ကထားနေခဲ့ဝိပတ္တုလားမတူကတ္တကနေတူလားမတူကိစ္စတိဆိုတော့နားမလဲဘူးနဂရံကတော်ကိုကြည့်လိုက်နဂရံကတော်နဂရံကတိတိတေအဝိပကတော်ကအာတိဘက်ကိုပေါ်ပြထားတာနော်တိဝိဘတူလားမတူရတာဗုဒ္ဓလားအာဝုဒ္ဓလားအာဝုဒ္ဓဒါပြန်နဂရံကိုစသတ်တယ်နဂရံကပုဝေတေတေသောကြောင့်ကတောနာအာဝုဒ္ဓကံအာဝုဒ္ဓထရဲဗလားဗျာဆိုလိုက်မတူတွေ့လားဗျာကံနဲ့ကတ္တာတတိယပြင်အဝိဘနဲ့တိဝိဘတွေ့လားဗျာမတူရင်အာဝုဒ္ဓကတ္တာအာဝုဒ္ဓကံကတ္တာဆိုလဲအာဝုဒ္ဓကတ္တာကံဆိုလဲအာဝုဒ္ဓကံဒီဘက်မတူရင်နော်တူလို့ရှိရင်တော့ဝုဒ္ဓကတ္တာဝုဒ္ဓကံဟုတ်လားဗျာအထာကတုတ်ကို၍အနဘေးသောကြောင့်အထာကတုတ်ကို၍အနဘေးသောကြောင့်ဥဝုဒ္ဓသောဒါနဝုဒ္ဓကံသောဒါနသောကံကရိယာပိစိထိုကံကိုဟောသောကရိယာပိစိဘုဒ္ဓဟောတာမလားထိုကံကိုဟောသောသောကံကိုဟောသောကရိယာပိစိတဘလားဗျာအဲစသတိတွေကပါလာရင်ဦးဇင်းတို့နဲ့လုံနေကြစာစက်နေကြပုဂ္ဂိုလ်တွေတော့ဒါအချောင်စုံတော့ပြောနိုင်တယ်နားလည်လားဗျာဟုတ်ဝကြတယ်လည်းရှင်မောစဘာတွေ့မနော်အခန္တရာတွေ့မယ်ဘောပေါက်လားဗျာဟုတ်ကဲ့